မင်္ဂလာပါ Mizima Radio ကနေကြိုဆိုပါရစေ Mizima Radio ကမြန်မာပြည်သူတွေအတွက်ထုတ်လွှင့်တင်ဆက်ပေးလျက်ရှိနေပါတယ်ကျမတို့ရဲ့ Mizima Radio ကိုနေ့စဉ်မြန်မာစံတော်ချိန်ည6နာရီခွဲကနေ9နာရီခွဲထိ line 2 meter 25 meter 11.83 MHz ကနေပြီးတော့ဖမ်းယူနိုင်နိုင်ပါပြီမော်ရေဒီယိုကိုစောင့်မျှော်နားတော်တာဆင်နေကြတဲ့ပရိသတ်များအလုံးပဲမင်္ဂလာပါရှင်။ပရိသတ်များအလုံးနဲ့အတူမြန်မာနိုင်ငံသူနိုင်ငံသားအားလုံးပြည်ကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေလို့မဇီမောရေဒီယိုဖွင့်သူဖွင့်သားတွေကဆုတောင်းမေတ္တာပို့သလိုက်ပါရယ်။နိုဝင်ဘာလ2ရက်နေ့စနေနေ့ညပတ်မဇီမောရေဒီယိုစီစဉ်ကိုမြန်မာစံတော်ချိန်ညနေ6နာရီခွဲကနေ9နာရီခွဲထိစတင်ထုတ်လွှင့်နေပါပြီ။ကျမတို့ငုခတ်တာပါ။ဒီကနေ့ညမှာတော့ KNU တပ်မဟာ1နယ်မြေအတွင်းစစ်ကောင်စီတပ်စစ်ကြောင်းထိုးတာကြောင့်ဒေသခံတွေတင်းရှောင်နေရတဲ့တဲ့နဲ့အတူတိုက်ပွဲပြင်းထန်နေတဲ့အမ်းမြို့မှာဌာန3ခုကအရာရှိနဲ့ဝန်ထမ်းတွေထွက်ခွာခွင့်ကိုစစ်ကောင်စီပိတ်လိုက်တဲ့တဲ့နဲ့ပါဝင်နောက်ဆုံးရပြည်ရင်းတဲ့နဲ့ကိုနားဆင်ကြပါမယ်။အဲဒီနောက်မှာတော့တပတ်တွင်းကထူးခြားနိုင်ငံတကာတဲ့နဲ့ချို့ကိုကောင်းတော့ထုတ်လွှင့်ပေးသွားမှာပါ။ဆလပီတရင်ပေးပို့ချက်အနေနဲ့မြန်မာမှာဆရာဇဝဲမှုနဲ့လူသားမျိုးနွယ်အပေါ်ကျူးလွန်တဲ့ရာဇဝဲမှုတွေအကြံရေးပိုများလာပြီးပုံမှုရက်ဆက်ကြမ်းကြုတ်လာတဲ့တရင်ကိုနားဆင်ကြမှာပါ။နောက်ထပ်ပတ်စဉ်ကဏ္ဍအနေနဲ့တန်စိတ်အစီအစဉ်ကိုနားဆင်ကြမှာဖြစ်ပြီးနောက်ဆုံးမှာတော့တိုင်းသားတွေရဲ့အတန်ကိုစူးစီးတင်ဆက်ပေးနေတဲ့ BNI Radio စီစဉ်ကိုထုတ်လွှင့်ပေးတော့မှာဖြစ်ပါတယ်။အခုကတော့ပထမဆုံးအနေနဲ့ပြည်တွင်းသတင်းတွေကိုတင်ဆက်ပေးမှာပါ။ဒီချက်နဲ့အတူတင်ဆက်ပေးပါမယ်ရှင်။မင်္ဂလာပါရှင်နောက်ဆုံးရပြည်တွင်သတင်းတွေကိုတင်ဆက်ပေးပါရမယ်ကျမတို့ဂျူချမ်းပါမွန်ပြည်နယ်ကြိုက်ထုံမြို့နယ်အင်္ဂဘိုကျေးရွာလက်ပံပင်ခွဲဘက်ကတဆင့်ကရင်မြို့သားအစီယုံ KNU တပ်မဟာ1တရင်3နယ်မြေတပ်မှာစစ်ကောင်စီတပ်စစ်ကြောင်းထိုးနေတာကြောင့်အနီးအနားမှာရှိတဲ့ကျေးရွာကဒေသခံတွေနေရွှန့်ခွာထွက်ပြေးနေကြရတယ်လို့ဒေသခံတွေနဲ့စစ်ရေးသတင်းရင်းမြစ်တွေစီကနေသိရပါတယ်အခုကတော့နေဘက်တွေရွာတဲ့ခဏပြန်လို့ရတယ်။ရွာတဲ့အထိစစ်ကောင်စီကမရောက်သေးတော့ဒါပေမဲ့ညဘက်တော့မနေရဘူး။လက်နက်ကြီးတွေကတောက်လျှောက်ပြနေတာလေရင်လဲလာတယ်။ညဘက်ကတောင်ပေါ်မှာပဲသွားနေတယ်လို့ကြောက်ပြရွာကဒေသခံတယောက်ကပြောပါရယ်။အောက်တိုဘာ30ရက်နေ့ကစပြီးတော့ကြိုက်ထုံမြို့အခြေဆိုင်တမလေးလေးလက်အောက်ခံတပ်တွေပူးပေါင်းထားတဲ့အင်အား300ဝန်းကျင်ပါစစ်ကောင်စီတပ်စစ်ကြောင်းဟာလက်ပံပင်ခွဲကနေတဆင့်မဲယုံလေးမဲယုံကြီးကျောက်ပုံကဒိုင်တို့စတဲ့ကျေးရွာရေးရှိရာလမ်းကြောင်းအတိုင်းစစ်ကြောင်းထိုးလာခဲ့ပြီးတော့ကျောက်ပုံကျေးရွာထိပ်မှရှိတဲ့ KNU ကျေးနယ်လုံခြုံရေးဂိတ်ကိုဖျက်ဆီးခဲ့တယ်လို့ဆိုပါရယ်။လက်ရှိမှာအဲ့ဒီစစ်ကြောင်းဟာ KNU တပ်မဟာ1တရင်3နှစ်မြေတက်ကမိုးဘောကျေးရွာအနီးရောက်ရှိနေပြီးဖြစ်ပြီးတော့မယုံကြီးကျောက်ပုံကဒိုင်တို့မိုးဘောနတ်ဆင်ပိန်နယ်ကုန်းကျောက်ပြစတဲ့ကျေးရွာတွေကဒေသခံ900လောက်ဟာတောင်ရွာတွေနဲ့ဘေးလွတ်ရာကျေးရွာတွေဘက်ကိုစစ်ဘေးတင်းရှောင်နေကြရတယ်လို့ဒေသခံတွေစီကနေသိရပါရယ်။ရွာရီကုန်ပြီးပြေးနေရတာအခုကရန်သူကနတ်ဆင်ရွာနာကန်နေပြီးအင်အား300ကျော်လောက်ပါတဲ့စစ်ကြောင်းကမနေ့ကနှစ်ကြိမ်ထိတွေ့မှုရှိတယ်စစ်ကြောင်းမထုတ်ခင် Y12 နဲ့နှစ်ရက်ဆက်တိုက်ကင်းထောက်တာတွေရှိတယ်သူတို့အပေါ်အထိတိုးမဲ့ထင်တယ်လက်ရှိပြည်သူတွေကဘေးလွတ်ရာရွာတွေမှာတိမ်းရှောင်နေကြရတယ်လို့စစ်ရေးသတင်းမြစ်တစ်ယောက်ကမြစမာကိုပြောပါတယ်အောက်တိုဘာ31ရက်နေ့နဲ့မနေ့ကနိုဝင်ဘာ1ရက်နေ့မှာတော်လင်းရင်အားစုပူးပေါင်းတက်တည်နဲ့စစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်တို့ကြားတိုက်ပွဲဖြစ်ပွားမှုတွေရှိခဲ့ပြီးတော့တင်စရဲအခြေဆိုင်စစ်ကောင်စီရဲ့အမြောက်တပ်အမတ်တ313ချေမြန်တရင်ခမရ239ကလက်နက်ကြီးပစ်ခတ်မှုတွေဇက်တိုက်ပြုတ်လောက်လာကစစ်ကောင်စီတပ်ကလက်ပံပင်တင်ကြိုင်အနီးမှာရှိတဲ့စခန်းမှာအင်အားဖြစ်တဲ့မှုတွေပြုတ်လောက်ထားတယ်လို့ဒေသခံတွေရဲ့ပြောကြားချက်တွေအရာသိရပါတယ်တိုက်ပွဲဖြစ်စဉ်အသေးစိတ်နဲ့ပတ်သက်ပြီးတော့မြစမာက KNU တမဟာတက်ခရိုင်အတွင်းရမှုဘရိုဆော့အေးနိုင်စီကိုဖုံးနဲ့ဆက်သွယ်ခဲ့ပေမဲ့လက်ခံဖြေကြားခြင်းမရှိသေးပါဘူးရှင်တိုက်ပွဲပြင်းထန်နေတဲ့အမ်းမြို့မှာလူဝင်မှုကြီးကြပ်ရေးလာဝကနဲ့အထွေထွေအုပ်ချုပ်ရေးဌာနကအရာရှိနဲ့ဝန်ထမ်းတွေရဲတပ်ဖွဲ့အရာရှိနဲ့တပ်ဖွဲ့ဝင်တွေကိုစစ်ကောင်စီကမြို့ကနေထွက်ခွင့်မပေးကြောင်းနှိမ့်သက်သူတွေရှိကသိရပါဗျ။
တရားရေးစားသုံးသူရေးရာအခွန်အစည်းဌာနစည်ရင်းစစ်နဲ့ပညာရေးဌာနကအရာရှိတွေနဲ့ဝန်ထမ်းတွေကိုပြီးခဲ့တဲ့အောက်တိုဘာလလယ်မှာထောက်ခွာခွင့်ပြုခဲ့ပေမယ့်အဲ့ဒီဌာန၃ခုကတာဝန်ရှိသူတွေကိုနေရပြန်ခွင့်မပြုဘူးလို့ဆိုပါတယ်သူတို့ကိုထုတ်ခွင့်မပေးတဲ့အပြင်ခွင့်တင်လို့လည်းမရဘူးလို့အမျိုးကဌာနဆိုင်ရာနဲ့နှီးဆက်သူတအုပ်ကမစင်မကိုပြောပါတယ်။ပြီးခဲ့တဲ့အောက်တိုဘာလလယ်ပိုင်းကလည်းအဲ့ဒီဌာနတွေကအရာရှိတအုပ်နဲ့ဝန်ထမ်းတချို့ဟာတော်လန့်ကနေထွက်ပြေးတင်းချောင်မှုဂျိုးပန်းခဲ့ပေမဲ့တိုက်ပွဲပြင်းထန်မှုကြောင့်လှည့်ပြန်ခဲ့ရတယ်လို့ဌာနဆိုင်ရာဝန်ထမ်းတချို့ရဲ့မိသားစုဝင်တွေစီကသိရပါတယ်။အမျိုးအခြေဆိုင်အနောက်ပိုင်းတိုင်းစစ်ဌာနချုပ်နာပါခတိုင်းမှုနဲ့အထွေထွေအုပ်ချုပ်ရေးမှုဟာလက်ရှိမှာတပ်မိသားစုဝင်တွေအထွေထွေအုပ်ချုပ်ရေးမှုနဲ့နှိစက်တဲ့ဒေသခံတွေကိုမြို့ကနေထွက်ခွာခွင့်ပေးပြီးတာမန်အရသာတွေကိုထွက်ခွာခွင့်မပေးတော့ကြောင်းသတင်းရရှိပါတယ်။ထွေအုပ်တို့နဲ့နှိစက်တဲ့ပတ်စံချမ်းသာတဲ့သူတွေကြထွက်ခွင့်ရတာကြာလာပြီးထွေအုပ်စီခီးသွားလာခွင့်တင်ထားတာလည်းကြာပြီးမကြသေးဘူးမိမိပြပြလို့ပုံစံလုပ်ပြနေတာအခုကြအေးကလမ်းပိတ်ဆို့ထားလို့မတော်ခိုင်းတဲ့စကားမျိုးပြောလာတယ်လို့အမ်းမျိုးသစ်ဒေသခံတအုပ်ကမစမကိုပြောပါတယ်လက်ရှိအမျိုးပေါ်မှာဌာနဆိုင်ရာဝန်ထမ်းတွေနဲ့ဒေသခံတွေအပါအဝင်လူဦးရေ 9,000 နီးပါးမှာပိတ်မိနေစေဖြစ်တယ်လို့သိရပါတယ်။စစ်ကောင်စီဟာအမျိုးပေါ်ကိုလေကြောင်းကနေတိုက်ခိုက်မှုတွေပြုလုပ်နေတာကြောင့်ပိတ်မိနေတဲ့မြို့ခံတွေဟာစိုးရိမ်နေကြပါတယ်။အမျိုးလီရင်ကွင်းရက်ွက်နဲ့ရက်ွက်လေးကိုအော်တိုဘာလ29ရက်နေ့ကလေကြောင်းကနေဘုံကျဲတာမှာဒေသခံ9ဦးသေဆုံးပြီး10ဦးကျော်ဒဏ်ရာရှိခဲ့တယ်လို့မြို့ကန်ချုပ်ကပြောပါတယ်။ဒဏ်ရာသူတွေကထပ်မံသေဆုံးသူတွေရှိရလို့သိရပေမယ့်အသေးစိတ်မသိရှိရသေးပါဘူး။စစ်ကောင်စီဟာအမ်းမျိုးကိုဆက်သွယ်ထားတဲ့ရန်ကုန်စစ်တွေကားလမ်းဖြစ်တဲ့အမ်းမျိုးအထွတ်မြိုင်းသားရကျေးရွာနီးကားလမ်းမှာတုံးနေရ ME ကားလမ်းတမိုင်ကုန်းအနီးမှာနှစ်နေရအန်တတောင်ကားလမ်းလုံးကျေးရွာအနီးမှာနှစ်နေရစုစုပေါင်းကားလမ်း9ခုရဲ့အဝင်အထွက်တွေကိုပြီးခဲ့တဲ့ဖေဖော်ဝါရီလ28ရက်နေ့ကမြေတူးဆက်နယ်ဖြတ်တောက်ထားတယ်လို့ဒေသခံတွေကပြောပါတယ်မကွေးတိုင်းဘက်ကိုဆက်သွယ်ထားတဲ့အမ်ဘဒန်ကားလမ်းတစ်ခုသာဖွင့်ထားပြီးအဲ့ဒီလမ်းကိုစစ်ကောင်စီတပ်ဖွဲ့ဝင်တဲ့နှိစက်သူတွေကထုတ်ခွင့်ပြုတယ်လို့သိရပါတယ်သို့သောလက်ရှိအနေအထားအရအမ်းမြို့ပေါ်မှာတိုက်ပွဲတွေပုံမပြင်းထန်လာတာကြောင့်အာရခတပ်တော် AA နဲ့ပူပေါင်းမဟာမိတ်တပ်ဖွဲ့တွေကအမ်ဘဒန်ကားလမ်းမှာရှိတဲ့အမ်းမြို့က6မိုင်အကွာဂိတ်ကိုပိတ်ဆို့ထားတယ်လို့ဒေသခံတွေစီကသိရပါဗျ။အမ်းမြို့နယ်ကနေပြန်လာတဲ့စစ်ကောင်စီရဲကပို့ရင်းနှန်းကိုအမ်ဘဒန်ကားလမ်းပိုင်းမှာအရှုတ်ချင်းကာကွယ်ရေးတပ် ECDF နဲ့မင်းဘူးခရိုင်တရင်နှစ်ကအောက်တိုဘာလ28ရက်နေ့ကတိုက်ခိုက်ခဲ့ပါဗျ။ဒီတိုက်ခိုက်မှုမှာစစ်ကောင်စီဘက်ကဆယ်ဦးထပ်မံနဲ့သေဆုံးပြီးအများအပြားဒဏ်ရာရရှိသွားတယ်လို့ ECDF ကတဲ့ထုတ်ပြန်ထားပါတယ်အမ်းမြို့မှာတိုက်ပွဲဆက်လက်ပြင်းထန်နေပြီးနာပါခအနီးမှာရှိတဲ့ခမာယ303စစ်ဘက်ရဲလုံခြုံရေးတပ်ဖွဲ့စာယဖစစ်စေးယုံတိုင်းစေးယုံတွေကိုအေကသိမ့်ပိုက်ထိန်းချုပ်ထားတယ်လို့သိရပါတယ်လက်တလောမှာနာပါခအနီးမှာရှိတဲ့အမှတ်304အမြောက်တပ်စစ်လက်နက်ပစ္စည်းတော်လောင်တပ် COD နဲ့စစ်မြေပြင်အင်ဂျင်နီယာတပ်တွေမှာပြီးခဲ့တဲ့အောက်တိုဘာလ31ရက်နေ့ကတိုက်ပွဲပြင်းထန်ခဲ့တယ်လို့သိရပါတယ်မနေ့ကအော်တိုဘာလာတရက်နေ့မှာအမ်းမြို့ကောက်ကွယ်အနီးဒိုင်ကြီးကကျေးရွာနဲ့အန်တိုက်စီကျောင်းအနောက်ဘက်မှာအေနဲ့စစ်ကောင်စီအနီးကတိုက်ပွဲတွေဖြစ်ပွားနေရလို့ဒေသခံတွေကဆိုပါတယ်စစ်ကောင်စီကလေကြောင်းတိုက်ခိုက်မှုတွေလည်းပြုလုပ်နေရလို့ထပ်မံသိရှိရပါတယ်ရှင်မြန်မာသတင်းသမားတွေကိုကူညီပေးမယ်ဖြစ်တယ်လို့ပြည်ထောင်အစိုးရပြောတဲ့သတင်းကိုဆက်လက်နားဆင်ကြရပါမယ်မြန်မာနိုင်ငံမှာသတင်းမီဒီယာလွတ်လပ်ခွင့်အပေါ်ချိုးဖောက်မှုမှန်သမျှအလုံးရှုတ်ချပြီးတော့သတင်းသမားတွေကိုဆက်လက်ကူညီပေးမယ်လို့မြန်မာနိုင်ငံဆိုင်ရာပြည်ထောင်တန်ယုံကနိုဝင်ဘာ2ရက်နေ့ဒီနေ့မှာထုတ်ပြန်ပါတယ်။ပြည်ထောင်အစိုးရအနေနဲ့သတင်းမီဒီယာလွတ်လပ်ခွင့်ကိုအလွဲသုံးစားလို့ကန့်သက်ချုပ်ချယ်တဲ့သူတွေကိုအရေးယူဆောင်ရွက်မယ်လို့ယုံကြည်ပြီးမြန်မာနဲ့ကမ္ဘာတဝန်းကသတင်းသမားတွေလူအခွင့်အရေးကိုကာကွယ်သူတွေကိုဘေးကင်းလုံခြုံစေရေးအကူအညီတွေကိုဆက်လက်ပံ့ပိုးသွားမယ်လို့ဆိုပါတယ်။မြန်မာပြည်သူတွေအတွက်အမှန်တရားနဲ့အရေးပါတဲ့သတင်းအချက်အလက်တွေကိုဖော်ထုတ်ရေးသားပေးဖို့မတရားဖမ်းဆီးတာတရားစွဲဆိုတာနဲ့အစွန်းရောက်အကြမ်းဖက်တာစတဲ့အနေရတွေကိုပဓာနမထားဘဲရဲဝံစွာလှုပ်ဆောင်နေတဲ့မြန်မာသတင်းသမားတွေအားလုံးကိုပြည်ထောင်အစိုးရအနေနဲ့အသိအမှတ်ပြုတယ်လို့ဆိုပါတယ်။မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းထားတဲ့၃နှစ်ကျော်အတွင်းမှာသတင်းသမားတွေဖမ်းဆီးတပ်ဖြတ်ထောင်ချခံရတာတွေရှိခဲ့တယ်လို့ကျွလွန်တဲ့သူတွေကိုအရေးယူတာမရှိတဲ့အတွက်2024ခုနှစ်အတွက်အဆိုးဆုံးဖြစ်တဲ့အဆင့်30မှာရှိတယ်လို့ CPJ သတင်းသမားများကာကွယ်ရေးအဖွဲ့ကပြောပါရယ်နိုင်ငံတော်ကအကြမ်းထောင်တွေထံမှဖမ်းဆီးခံထားရတဲ့သတင်းသမား64ယောက်ရှိပြီးစစ်တပ်အာဏာသိမ်း3နှစ်ကျော်အတွင်းမှာတပ်ဖြတ်ခံရတဲ့သတင်းသမား9ဦးရှိတယ်လို့နယ်စည်းမခြားသတင်းတောက်များအဖွဲ့ RSF ရဲ့ထုတ်ပြန်ချက်တွေမှာဖော်ပြထားပါတယ်။နိုဝင်ဘာ2ရက်နေ့ဟာသတင်းသမားတွေအပေါ်ကျူးလွန်တဲ့ရာဇဝတ်မှုတွေအရေးယူမခံရဘဲကင်းလွတ်နေတာအဆုံးသတ်ဖို့နှိုးဆော်တဲ့နေ့ International Day to End Impunity for Crimes Against Journalists အဖြစ်ကုလသမဂ္ဂကသတ်မှတ်ထားပါတယ်ရှင်။
နွေမလာနေ့ရက်နေ့စနေနေ့ညပိုင်းမင်းစိမရေဒီယိုစီစဉ်ကိုဆက်လက်ထုတ်လွှင့်နေပါတယ်ရှင်။မန္တလေးမြို့ကတရုတ်လူကုန်ကူးခိုင်းကိုစစ်ကောင်စီဖမ်းဆီးလိုက်တဲ့သတင်းမှမန္တလေးမြို့မှာတရုတ်ဇနီးမယားအဖြစ်လူကုန်ကူးနေတဲ့တရုတ်နိုင်ငံသား3ဦးနဲ့မြန်မာနိုင်ငံသား3ဦးပါဝင်တဲ့လူကုန်ကူးခိုင်းကိုဖမ်းဆီးထားတယ်လို့စစ်ကောင်စီကနွေမလာနေ့ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်။အော်တိုဘာလ24ရက်နေ့ကမန္တလေးအပြည်ပြည်ဆိုင်ရာလေးစိတ်ကနေ30ထိုင်းနိုင်ငံစုဝနာဘူမိလေးစိတ်ကို MI လေးချောင်းလမ်းကနေသွားမဲ့တရုတ်နိုင်ငံသားကောင်းဖိန်ရင်နဲ့တရုတ်မယားဖြစ်စီလို့မဲ့မြန်မာမျိုးသမီး3ဦးကိုစစ်ဆေးရာကနေဖမ်းဆီးခဲ့ရလို့ဆိုပါတယ်အဲ့ဒီမျိုးသမီး3ဦးကိုဆက်လက်စစ်ဆေးတာကနေပြည်ကြီးတခုမျိုးနယ်ကနေတခုမှာတရုတ်ဇနီးမယားအဖြစ်စီလို့မဲ့နောက်ထပ်မျိုးသမီး17ဦးကိုထပ်မံတွေ့ရှိခဲ့ရပြီးကယ်တင်နိုင်ခဲ့တယ်လို့စစ်ကောင်စီကပြောပါတယ်ဒီလူကုန်ကူးတဲ့ဂိုင်းတွေဟာလူမှုကွန်ရက်တွေဖြစ်တဲ့ Facebook နဲ့ TikTok ကနေတဆင့်ဆက်သွယ်စည်းရုံးနေတယ်လို့လည်းစက်ကောင်စီရဲ့ထုတ်ပြန်ချက်မှာဖော်ပြပါဗျ။မြန်မာမျိုးသမီးတွေကိုတရုတ်မျိုးသားတွေနဲ့လက်ထပ်ဖို့ဂိုင်းဖွဲ့ပြီးလူကုန်ကူးသူဒေါ်နန်းဆိုင်ခန်းခေါ်မာမာချစ်ထူမဖြူဖြူဝေတရုတ်နိုင်ငံသားတွေဖြစ်တဲ့ကောင်းဖိန်ရင်လင်ဂျီယန်နဲ့သူ့ရဲ့မိခင်ဖြစ်သူလင်မိန်ဖင်တို့6ဦးကိုဖမ်းဆီးခဲ့ရပြီးမမေထက်နိုင်ဦးကမထက်နဲ့မဆင်သူခိုင်တို့နှစ်ဦးကတော့ထွက်ပြေးနေတယ်လို့ဆိုပါရယ်။အရင်ကတရုတ်မယားအဖြစ်လူကုန်ကူးခံရသူတွေကိုမြန်မာနိုင်ငံကနေတရုတ်နိုင်ငံကိုနေဆက်ဂိတ်တွေကနေတဆင့်ခေါ်ဆောင်ပေမယ့်လက်ရှိမှာတော့ထိုင်းနိုင်ငံကိုလေကြောင်းလိုင်းကနေတဆင့်ပို့ဆောင်ပြီးတရုတ်ဘက်ကိုလူကုန်ကူးနေတာလို့စစ်ကောင်စီကပြောပါရယ်။မြန်မာမျိုးသမီးတွေကိုဂိုင်းဖွဲ့ပြီးတရုတ်မယားအဖြစ်လူကုန်ကူးနေတဲ့တရုတ်နိုင်ငံသား3ဦးအပါအဝင်လူ10ဦးကိုလူကုန်ကူးမှုတားဆီးနေနေရေးဥပဒေပုံမှာ38က44ပါ23မြင်းဆောင်2024ပါ260မြင်းဆောင်2024ပါ261မြင်းဆောင်2024စတဲ့ပုံမှန်တွေနဲ့တရားဝင်မျိုးနယ်လေးစိတ်နယ်မြေရဲစခန်းနဲ့ပြည်ကြီးတုံ့ပေါ်မျိုးမရဲစခန်းတွေမှာအမှုဖွင့်ထားတယ်လို့စစ်ကောင်စီထိန်းချုပ်ထားတဲ့သတင်းစာတွေမှာဖော်ပြထားပါတယ်ရှင်မြင်းတပ်မျိုးကိုတလအတွင်လေးချောင်းကနေအကျိန်80နီးပါးတိုက်ခိုက်တဲ့သတင်းကိုဆက်လက်နားဆင်ကြပါမယ်ချင်းမြင့်နယ်မင်းတပ်မျိုးကိုအော်တိုဘားလာအတွင်းမှာစက်ကောင်စီတပ်လေးချောင်းကနေ89ကြိမ်တိုက်ခိုက်ခဲ့တယ်လို့ချင်းကာကွယ်ရေးတပ်ဖွဲ့ CDF မင်းတပ်အဖွဲ့ကနိုဝင်ဘာ1ရက်နေ့မှာသတင်းထုတ်ပြန်ပါတယ်။အဲ့ဒီထုတ်ပြန်ချက်အရအော်တိုဘား26ရက်နေ့တရက်တည်းမှာတင်အကြိမ်ရင်80လောက်တိုက်ခိုက်ခံရတာဖြစ်ပါတယ်။ဒါအပြင်မြို့ပေါ်ကနေအိမ်အလုံး30ကိုစက်ကောင်စီတပ်တွေမိရှို့ဖျက်ဆီးခဲ့တယ်လို့လည်းဆိုပါတယ်။အော်တိုဘားလာအတွင်းတိုက်ပွဲတွေမှာတော့ CDF မင်းတပ်ကတပ်ဖွဲ့ဝင်4ယောက်အသက်ဆုံးရှုံးခဲ့တယ်လို့လည်းထုတ်ပြန်ထားပါတယ်။ပြီးခဲ့တဲ့ဩဂတ်စ်နဲ့စက်တဘာ2လအတွင်းမှာတော့မင်းတပ်မျိုးကိုစစ်ကောင်စီကလေကြောင်းကနေ44ကြိမ်ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်အောက်တိုဘာမှာဘုံကျဲတိုက်ခတ်မှုပိုများလာတာလည်းဖြစ်ပါတယ်။ချင်းလူအခွင့်အရေးဖွဲ CHRO ကတော့ချင်းမြင့်နယ်မှာအာနာသိန်းကာလအတွင်းစစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုကြောင့်အရသာ108ယောက်သေဆုံးပြီး231ယောက်ဒဏ်ရာရခဲ့တယ်လို့အောက်တိုဘာ29ရက်နေ့မှာထုတ်ပြန်ထားပါတယ်။2021 February ကနေ2024ခုနှစ် September လအထိစစ်ကောင်စီတပ်ကချင်းမြင့်နယ်တမလေကြောင်းကနေ915ကြိမ်တိုက်ခိုက်ခဲ့ပြီးတော့ဘုံအလုံးရေ1239လုံးထက်မနည်းကျဲချခဲ့တယ်လို့ဆိုပါရယ်။အဲ့ဒီတိုက်ခိုက်မှုတွေကြောင့်သေဆုံးသူ108ယောက်ထက်မှာကလေး29ယောက်ပါဝင်ပြီးဒဏ်ရာရသူ231ယောက်ထက်မှာတော့ကလေး21ယောက်ပါဝင်တယ်လို့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါရယ်ရှင်။နိုင်ငံတကာဥပဒေတွေကိုလေးစားလိုက်နာဖို့ကမ္ဘာ့ချက်ချင်းညီလာခံတိုက်တွန်းလိုက်တဲ့သတင်းကိုဆက်လက်တင်ဆက်ပေးပါမယ်ရှင်။မြန်မာပါဝင်ကမ္ဘာတဝန်းကပရိပခပေါင်း120ကျော်မှနိုင်ငံသားတွေကိုအကာအကွယ်ပေးဖို့ကြိုးပမ်းမှုနှေးပါလာနေပြီးလူသားချင်းစာနာထောက်ထားမှုဆိုင်ရာဥပဒေတွေကိုပုံမှန်လေးစားလိုက်နာကြဖို့အပြည်ဆိုင်ရာချက်ချင်းညီနဲ့လာချမ်းညီအဖွဲ့ညီလာခံကတိုက်တွန်းလိုက်ပါတယ်။ကမ္ဘာအကြီးဆုံးလူသားချင်းစာနာထောက်ထားမှုကွန်ရက်နဲ့နိုင်ငံတကာကကိုယ်စားလှယ်တွေပါဝင်ပြီးလေးနှစ်တစ်ကြိမ်ကျင်းပတဲ့အပြည်ပြည်ဆိုင်ရာချက်ချေနေတဲ့လာချမ်းနီအဖွဲ့ညီလာခံကို၄ရက်ကြာကျင်းပခဲ့တာပါ။အဲ့ဒီညီလာခံမှာအပြည်ပြည်ဆိုင်ရာလူသားချင်းစာနာထောက်ထားမှုဥပဒေကိုလေးစားလိုက်နာရေးနဲ့ပတ်သက်တဲ့ဆုံးဖြတ်ချက်တွေကိုသဘောတူအတည်ပြုခဲ့တယ်လို့လည်း AFP သတင်းမှဖော်ပြပါတယ်။အပြည်ပြည်ဆိုင်ရာလူသားချင်းစာနာမှုဆိုင်ရာဥပဒေတွေအပေါ်လေးစားလိုက်နာမှုတည်တသာကျဆင်းနေတာကြောင့်အခုလိုဆုံးဖြတ်ချက်တွေချမှတ်ခဲ့တာလို့လည်းဆိုပါရယ်။အပြည်ပြည်ဆိုင်ရာချက်ချင်းဒီကော်မတီဥက္ကဋ္ဌမာဇာနာစပယ်ဂျာယေကကျမတို့မြင်တွေ့နေရတာကတိုးပွားလာနေတဲ့ပရိပခ္ခတွေမှာအပြည်ပြည်ဆိုင်ရာလူသားချင်းစာနာထောက်ထားမှုဥပဒေကိုအဆက်မပြတ်ချိုးဖောက်နေကြတာပဲဖြစ်ပါတယ်လို့ပြီးခဲ့တဲ့တစ်ပတ်က AFP ကိုပြောခဲ့ပါရယ်။မြန်မာရှိအလဲပိုင်းဆိုဒန်ယူကရိန်းနဲ့ပါဝင်ကမ္ဘာတဝန်းမှာဖြစ်ပွားနေတဲ့ပြည်ပခ္ခတွေကပြည်သူတွေအပေါ်ကာကွယ်ဖို့ကြိုးပမ်းမှုနှဲပါနေတယ်လို့ဆိုပါတယ်။စစ်ပွဲဆိုင်ရာဥပဒေတွေမှာအယက်သားတွေရဲ့အသက်အိုးအိမ်စီးစိမ်ကိုကာကွယ်ပေးဖို့ပါဝင်တယ်လို့သတိပေးထားပါတယ်။ပြည်ပခ္ခဖြစ်ပွားနေတဲ့နိုင်ငံတွေအနေနဲ့ဒီဥပဒေတွေကိုပုံမပြီးလေးစားလိုက်နာဖို့အပြင်ချိုးဖောက်မှုတွေကိုအားပေးကူညီတာမလုပ်ဖို့လည်းတိုက်တွန်းထားပါတယ်။
ပြီးခဲ့တဲ့အောက်တိုဘာလ28ရက်နေ့က AFP နဲ့မေးမြန်းခန်းမှာတော့အပြည်ဆိုင်ရာချက်ချေအနေနဲ့လာချမ်းနီအဖွဲ့အတွင်းရေးမှူးချုပ်ကအရှေ့အလယ်ပိုင်းဆူဒန်၊ယူကရိန်း၊မြန်မာနဲ့တခြားနိုင်ငံတွေမှာပြည်ပခန့်တွေပြင်းထန်လာတာနဲ့အမျှအကူအညီပေးရေးဝန်ထမ်းတွေတည်ဆောင်းရသူဦးရေများလာပြီးဒီနေ့ဟာလူသားချင်းစာနာရေးလုပ်ငန်းမှာလူအများဆုံးတည်ဆောင်းရတဲ့နှစ်တစ်နှစ်ဖြစ်တဲ့အတွက်အထူးသဖြင့်ဒီကိစ္စကိုစိုးရိမ်ရတယ်လို့ပြောထားပါတယ်ရှင်စကိုင်းမှာဇယ်လာအတွင်းရက်သား450နီးပါးတည်ဆုံးတဲ့သတင်းကိုဆက်လက်ကြားကြပါမယ်2024ခုနှစ်ဇန်နဝါရီလ1ရက်နေ့ကနေအောက်တိုဘာ31ရက်နေ့အထိဆယ်လအတွင်းမှာစကိုင်းတိုင်းမှာစစ်ကောင်စီရဲ့တပ်ဖြတ်မှုကြောင့်အရသာ450နီးပါးတေဆုံးခဲ့တယ်လို့နိုင်ငံရေးအကြံအစည်များကူညီဆောက်ရှောက်ရေးအသင်း AAPP ကနိုဝင်ဘာ1ရက်နေ့မှာသတင်းထုတ်ပြန်ပါတယ် AAPP ရဲ့စာရင်းတွေအရစကိုင်းတိုင်းမှာအမျိုးသား284ယောက်နဲ့အမျိုးသမီး160ယောက်စုစုပေါင်း444ယောက်တေဆုံးခဲ့ပြီးနာမည်နဲ့တကွာအတည်ပြုနိုင်တယ်လို့ရေးသားထားပါတယ်အဲ့ဒီအထက်မှာအသက်18နှစ်အောက်ကလေးသူငယ်90ယောက်ပါဝင်ပြီးတော့စစ်ကောင်စီရဲ့ဖမ်းဆီးခံရပြီးနောက်တပ်ဖြတ်ခံခဲ့ရသူ129ယောက်နဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်တေဆုံးသူ119ယောက်ပါဝင်တယ်လို့ဖော်ပြထားပါတယ်။အောက်တိုဘာ12ရက်နေ့ကစကိုင်းတိုင်းပုတ္တလင်းမြို့နယ်မြောက်ကြီးကျေးရွာကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေစစ်ကြောင်းထိုးဝင်ရောက်ခဲ့ပြီးဒေသခံ9ယောက်ကိုဖမ်းဆီးတပ်ဖြတ်ခဲ့တယ်လို့ AAPP ရဲ့ထုတ်ပြန်ချက်ထဲမှာပါရှိပါတယ်။နိုင်ငံရေးအကြံအစည်များကိုရင်ဆောက်ရှောက်ရေးအသင်း AAPP ရဲ့နိုဝင်ဘာ1ရက်နေ့ထုတ်ပြန်ချက်အရစစ်တပ်အာဏာသိမ်းပြီးနောက်ပိုင်းနိုင်ငံတော်ဝန်တေဆုံးသူ6000လောက်ရှိလာပြီးဖြစ်ပြီးတော့အကျဉ်းထောင်တွေမှာထိန်းသိမ်းခံထားရသူ2000ကျော်ရှိနေပါတယ်ရှင်။နောက်ဆုံးရပြည်ရင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးတစ်ပတ်အတွင်းကထူးခြားနိုင်ငံတကာသတင်းတွေကိုကောက်လုံးတင်ဆက်ပေးသွားမှာပါထင်းသိမ်းခံရသူတို့အရေးတကြွလှုပ်ရှားသူကိုလှုပ်ပေးဖို့ကုလအထူးကိုယ်စားလှယ်ကအဇာဘိုင်ဂျန်ကိုတိုက်တွန်းလိုက်တဲ့သတင်းကိုမတ်ရွှေနယ်ကတင်ဆက်ပေးထားပါတယ်နားဆင်လိုက်အောင်ပါရှင်နိုဝင်ဘာလထဲမှာကျင်းပမယ်2024ခုနှစ်ကုလသမဂ္ဂရာသီဥတုပြောင်းလဲမှုဆိုင်ရာညီလာခံ COP29 မတိုင်မတိုင်ခင်မှာလူသိများတဲ့ရာသီဥတုအရေးတကြွလှုပ်ရှားသူအင်နာမန်မာဒလီကိုပြန်လှည့်ပေးဖို့အတွက်တဘာဝပတ်ဝန်းကျင်အရေးခုခံကာကွယ်သူများဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ် Michael Force ကအောက်တိုဘာ31ရက်နေ့မှာအဇာဘိုင်ဂျန်အာနာဘိုင်နီကိုတိုက်တွန်းတောင်းဆိုလိုက်ပါတယ်အင်နာမန်မာဒလီကိုထိန်းသိမ်းထားတာကရာသီဥတုအရေးဆော့လှုပ်ရှားသူတွေကိုအတန်တိတ်နှုတ်ဆက်စေဖို့ရွယ်ပုံရတယ်လို့ကုလကိုယ်စားလှယ်ကပြောပါတယ်အကွက်ဆင်ထားတဲ့ပြည်မှုဆိုင်ရာဆွဲချက်တွေနဲ့လက်ရှိချိန်မှာတရားရုံးစစ်ဆေးမှုမတိုင်မီ6လထိန်းသိမ်းခံထားတဲ့မမဒလီကိုနှိပ်စက်အပြစ်ပေးနှောက်ယှက်ဒုက္ခပေးမှုတွေရှိနေတယ်ဆိုတာနဲ့ပတ်သက်လို့စိုးရိမ်ပူပန်ကြောင်းကုလသမဂ္ဂအထူးကိုယ်စားလှယ် Michael Force ကပြောပါတယ်မမဒလီကိုထိန်းသိမ်းထားမှုကသူ့ရဲ့တဘာဝပတ်ဝန်းကျင်အရေးတက်ကြွလှုပ်ရှားမှုတွေအတွက်လက်တုံ့ပြန်မှုသာဖြစ်တယ်လို့လည်း Michael Force ကဆိုပါတယ်တဘာဝပတ်ဝန်းကျင်ရေးခုခံကာကွယ်သူတွေအပါအဝင်အရဖက်လူအဖွဲ့အစည်းဆိုင်ရာတက်ကြွလှုပ်ရှားသူတွေအပေါ်ဖြိုခွင်းနိုင်မှုတွေနဲ့အတူမစ္စတာမမဒလီအပေါ်ဆက်ဆံမှုကပုံမှုဆိုးရလာတဲ့ပတ်သက်လို့မိမိအနေနဲ့အင်မတန်စိုးရိမ်ပူပန်မိပါတယ်လို့ Force ကထုတ်ပြန်ချက်တရမှာပြောပါတယ်ရာသီဥတုရဲ့တက်ကြွလှုပ်ရှားသူအင်နာမမဒလီကမန်ကိုသွင်းထုတ်မှုဆွဲချက်တွေနဲ့အကျဉ်းထောင်တန်တိုင်းတွေရဲ့နောက်မှာထောင်နဲ့ရှင်းနှစ်အထိချမှတ်ခံထားရတဲ့ထောင်နဲ့ရှင်းနှစ်အထိချမှတ်ခံထားရတဲ့ဘေးရှင်နေပါတယ်သူကိုဆွဲထားတဲ့ဆွဲချက်တွေကအတုရောင်သားဖြစ်တယ်လို့လူခွင့်ရေးအဖွဲ့ကပြောပါတယ်မမဒလီနဲ့တခြားတက်ကြွလှုပ်ရှားသူဘာရှီဆိုလီမန်လီတို့ကရာသီဥတုဆိုင်ရာတရားမျှတမှုအရေးပေါ်စီမံချက်လို့ခေါ်တဲ့အရက်ဖက်လူမှုအဖွဲ့အစည်းတစ်ခုကိုဖွဲ့စည်းခဲ့ပြီးတော့အဲ့ဒီအဖွဲ့ကတင်းတင်းကြပ်ကြပ်ထိန်းချုပ်ထားတဲ့ရေနံကျွဲဝတဲ့နိုင်ငံမှာတဘာဝပတ်ဝန်းကျင်ဆိုင်ရာတရားမျှတမှုကိုထောက်ခံအားပေးဖို့ရည်မှန်းချက်ထားရှိတဲ့အဖွဲ့ဖြစ်ပါတယ်ကုလသမဂ္ဂရာသီဥတုညီလာခံ COP29 ကိုတော့နိုဝင်ဘာ17ရက်နေ့ကနေ22ရက်နေ့အထိအဆာဘိုင်ဂျန်နိုင်ငံရဲ့မြို့တော်ဘာကူမှာကျင်းပမှာဖြစ်ပါတယ် COP29 မတိုင်မီရာသီဥတုရေးတက်ကြွလှုပ်ရှားသူမစ္စတာမမဒလီကိုဆွဲချက်တင်တဲ့အတူကာလာကြာထိန်းသိမ်းထားမှုကသူ့ရဲ့ဂျိုးပတ်မှုတွေအတွက်လက်တုံ့ပြန်မှုတစ်ခုဖြစ်ပုံရတယ်လို့ Force ကပြောပါတယ်ရှင်တပတ်တွင်ကထူးခြားသတင်းတွေကိုကောက်နှုတ်တင်ဆက်ပေးခဲ့တာပါဆက်လက်ပြီးသတင်းပေးပို့ချက်ကိုတင်ဆက်ပေးပါမယ်မြန်မာမှာဆရာဇဝဲမှုနဲ့လူသားမျိုးနွယ်အပေါ်ကျူးလွန်တဲ့ရာဇဝဲမှုတွေအကြေးရေပိုများလာပြီးပုံမှုရက်ဆက်ကြမ်းကြုတ်လာတဲ့သတင်းကိုတင်ဆက်ပေးမှာပါဒီသတင်းအကြောင်းအရာပြည်စုံကိုတော့မစ္စမဝိုင်းတော်သူမတ်ရွှေကြည်ကပြောပြပေးထားပါတယ်နားဆင်လိုက်အောင်ပါရှင်ပြီးခဲ့တဲ့နှစ်ကထက်မြန်မာနိုင်ငံမှာဆရာဇဝဲမှုတွေနဲ့လူသားမျိုးနွယ်အပေါ်ကျူးလွန်တဲ့ရာဇဝဲမှုအကြေးရေပိုတိုးလာသလိုပို့ပြီးတော့လေရက်ဆက်ကြမ်းကြုတ်လာတယ်လို့မြန်မာနိုင်ငံဆိုင်ရာလွတ်လပ်သောစုံစမ်းစစ်ဆေးမှုရန်တရာ IMM ရဲ့အကြီးအကဲ
မစ္စတာနီကိုလက်ကုံချန်ကပြောပါရယ်မစ္စတာကုံချန်ဟာအော်တိုဘာလ29ရက်နေ့89ချိန်မြောက်ကုလသမဂ္ဂအထွေထွေနီလာခံကော်မတီစည်းဝေးမှာအခုလိုပြောကြားခဲ့တာပါမြန်မာစစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုတွေပုံမပြင်းထန်လာပြီးအရသားရာနဲ့ချီတေဆုံးခဲ့တယ်လို့သူကဆိုပါရယ်ပြီးခဲ့တဲ့သတင်းပတ်အနေငယ်တွင်မှာပဲမြန်မာစစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုအထောက်အထားတွေကိုရန်နိယကစုဆောင်းခဲ့ပြီးဒီတိုက်ခိုက်မှုတွေတဲ့မန္တလေးတိုင်းနဲ့ကယားပြည်နယ်ကဒုက္ခသည်စခန်းတစ်ခုစီစာတင်ကျောင်းတွေနဲ့ဖျားကျောင်းတစ်ကျောင်းသခိုင်းမျိုးကမင်္ဂလာအခမ်းပွဲတစ်ပွဲနဲ့ရခိုင်ပြည်နယ်ကဂျေးရွာအချို့ပါဝင်တယ်လို့မစ္စတာကုံချန်ကပြောပါတယ် IMM အနေနဲ့မကွေးတိုင်းစကိုင်းတိုင်းကချင်ပြည်နယ်နဲ့ရှမ်းပြည်နယ်တို့မှာအထူးပြုတဲ့စုံစမ်းစစ်ဆေးမှုအသစ်တွေစတင်လှုပ်ဆောင်နေကြောင်းရခိုင်ပြည်နယ်မှာရခိုင်တပ်တော်နဲ့မြန်မာစစ်တပ်တို့ကြားတိုက်ပွဲတွေကြောင်းအရသားလူမျိုးစုပေါင်းစုံထိခိုက်မှုဒဏ်ခံနေရကြောင်းညှဉ်းပန်းနှိပ်စက်မှုမတိုင်းမှုနဲ့အစုလိုက်ပြုံလိုက်တပ်ဖြတ်မှုတွေအပါအဝင်ကြောက်မက်ပွဲရာဇဝတ်မှုတွေရဲ့ကြောင်းတရင်ပေးပို့ချက်တွေကို IMM ကလက်ခံရရှိထားတယ်လို့ပြောပါရယ်။ဒါအပြင်စစ်တပ်ကိုစန့်ကျင်တဲ့သူတွေဖမ်းဆီးခံရတာမကြာခဏဖြစ်နေသလို IMM အနေနဲ့အုပ်စုဖွဲ့မတိုင်းကျင်တာလိမ်ပိုင်းဆိုင်ရာစော်ကားပြီးညှဉ်းပန်းနှိပ်စက်ခံရသူတွေအပါအဝင်မျက်မြင်သက်သေတွေစီကနေထွက်ဆိုချက်တွေကိုစုဆောင်းထားတယ်လို့ပြောပါရယ်။မြန်မာစစ်တပ်သားမကတခြားလက်နက်ကိုင်အဖွဲ့တွေဘက်ကကျူးလွန်ခဲ့တဲ့ဆေးရဆွေးမှုဆိုင်ရာအထောက်အထားတွေကိုလည်းစုဆောင်းနေပြီးတာဝန်ရှိဆုံးလူတွေကိုလူမျိုးနဲ့ကြားမမခွဲပဲပေါ်ထုတ်ဖို့လှုံ့ဆော်နေတယ်လို့မစ္စတာကုံချန်ကပြောပါရယ်ရခိုင်ပအဝေးမြန်မာနိုင်ငံအနှံ့မှာဖြစ်ပွားနေတဲ့အဖြစ်ဆိုးတွေဟာကျူးလွန်သူတွေအနေနဲ့နှစ်ပေါင်းများစွာအပြစ်ကင်းလွန်နေခြင်းရဲ့အကျိုးဆက်ဖြစ်တယ်လို့သူကအခိုင်အမာဆိုပါရယ်ကျူးလွန်သူတွေကိုတရားစွဲအရေးယူမှုတွေမလုံနိုင်ရင်ဒီလိုရာဇဝတ်မှုတွေဆက်ပြီးဖြစ်နေအောင်မယ်လို့လည်းပြောပါရယ်အလားတူ IMM အနေနဲ့ကျူးလွန်သူတွေကိုဖမ်းဆီးတာတရားစွဲဆိုတာတွေလှုံ့ဆော်ဖို့အခွင့်အာဏာမရှိပေမဲ့ဥပဒေဆိုင်ရာအခွင့်အာဏာရှိသူတွေကိုတင်ပြကူညီသွားမှာဖြစ်ပြီးနိုင်ငံတကာတရားရုံးတွေမှာအမှုတွဲတွေတည်ဆောက်နိုင်ဖို့တရားစီရင်ရေးအရာရှိတွေနဲ့လက်တွဲလှုံ့ဆော်သွားမယ်လို့ဆိုပါရယ်တရင်ပြပိုးချက်ကိုနားဆင်ခဲ့ကြတာပါဆက်လက်ပြီးပတ်စင်ကဏ္ဍအဖြစ်တန်စင်ရင်စီစဉ်ကိုနားဆင်ကြပါမယ်ဒီစီစဉ်ကိုတော့တန်စင်နဲ့အတူတော်လိုင်းညီကိုမောင်နှမတွေကစူးစီးတင်ဆက်ပေးထားပါတယ်နားဆင်လိုက်ရအောင်ပါရှင်မင်္ဂလာပါတန်စင်ရင်လိုင်းမောင်အင်္ဂလိပ်ကနေကြိုဆိုပါတယ်ချစ်တို့နိုဝင်ဘာလ2ရက်နေ့ဆိုရင်စစ်တပ်ကမတရားအနာလူထားတာရက်ပေါင်း1381ရက်ရှိသွားပါပြီစစ်အာဏာရှင်စနစ်ချုပ်ငင်းဖို့ဒီနေ့အထိနှီးမျိုးစုံနေရာမျိုးစုံဝင်ရုံးကန်ပေးနေတဲ့ချစ်တို့အားလုံးလေးစားကျေးဇူးတင်ပါတယ်လူမဆန်သူတွေရဲ့ဘေးကနေကင်းဝေးပါစေလို့တန်ဆင်ဆုတောင်းမြတ်တာပို့သလိုက်ပါတယ်ချစ်တို့ဒီနေ့တန်ဆင်အိမ်အစီအစဉ်ကိုဆုံးမစကားလေးတစ်ခုနဲ့စားလိုက်မယ်နော်ဆုံးမစကားဆိုလို့လက်မသွားပါနဲ့။တန်ဆင်ကဆုံးမစကားပြောမှာမဟုတ်ပါဘူး။နေဦးတော်လိုင်းရဲ့တခြားမှာစိတ်ထားနီးမှန်မှန်နဲ့တော်လှန်နိုင်ဖို့အတွက်တန်ဆင်တို့လမ်းပြလာတဲ့ဆရာဒေါက်တာဖြိုးတီဟာအော်တိုဘာလ22ရက်နေ့ကရေးထားတဲ့တာဝန်မဲတဲ့ဘဝဟာလူပြစ်ရှုံးနေဆိုတဲ့စာကိုဖတ်ပြမလို့ပါ။နားထောင်ကြည့်အောင်နော်။ပြူသဘောဆောင်တဲ့အတွေ့ဆိုတာရေပုံရအဖြစ်ကောင်းပါတယ်။သို့တော့အလွန်အကျွံဖြစ်သွားရင်တော့ဘယ်ရာမှမကောင်းပါဘူး။ Toxic positivity အကြောင်းလဲတော်တော်များများဖတ်ဖူးကြမယ်ထင်ပါတယ်။အစိတ်အတောက်ဆန်လောက်အောင်အပြူသဘောဆောင်နေတော့တာပေါ့။တွေ့ရတဲ့လက္ခဏာတွေကတော့ပိုကောင်းဖို့ဖြစ်လာတာပါလို့နှလုံးသွင်းပြီးပြဿနာတိုင်းကိုလက်ခံလိုက်တာ။ဘယ်အခြေအနေမှမဆိုပြောအောင်နေဖို့ကကိုယ်တာဝန်ပဲလို့ခံယူထားတာ။ပြဿနာတွေနဲ့ခဝေးဝေးမှာတွားနေတာသူကိုယ်တိုင်လဲဝမ်းနေရမှာ negative emotion တွေရှိနေတာကိုအပြစ်ရှိတယ်လို့ခံစားရတာဘာမှမဖြစ်တယ်လို့ဖုံးကွယ်နေတာပျော့ပျော့နေပြတာသူများတွေရဲ့ဝမ်းနေမှုပူဆွေးမှုတွေကိုလဲမျှဝေခံစားမပေးနိုင်တော့တာစသဖြင့်ဖြစ်ပါတယ်တကယ်ကစိတ်သက်သာရာရဖို့တွေးယူလိုက်တဲ့အတွေးတွေပါပဲစိတ်ပညာမှာDefense mechanism လို့ခေါ်ပါတယ်။တစ်ခါတစ်ခါမှာအဲ့ဒီလိုတွေးပေးရတာတွေလည်းမရှိဘူးမဟုတ်ဘူးရှိတယ်။သို့တော့အလွန်အကျွံဖြစ်လို့တော့မကောင်းဘူး။ကာယကံရှင်အတွက်မကောင်းသလိုသူရှိနေတဲ့ပတ်ဝန်းကျင်ဟာလည်းဘလို့မှကောင်းမလာနိုင်တော့ဘူး။
ပြဿနာကိုအတူဝိုင်းဖြေရှင်းဖို့မပြောနဲ့ရင်းလာဖွင့်ရင်တော့နားထောင်မပေးနိုင်တော့ဘူးမျှဝေခံစားမပေးနိုင်တော့ဘူးကိုဒီကာလမှာလည်းအဲ့ဒီလိုပုံစံတွေခက်မြများတွေ့လာရတယ်ပြောလိုက်ရင် positive vibes only negative တွေ အဝင်မခံဘူးဒရာမာကင်းမဲ့ဆုံးစသဖြင့်ဒီလောက်ပျက်စီးနေတိုင်းပျက်စီးနေတဲ့အတိုင်းပြည်မှာ ဘလို့များ positive vibes only ဖြစ်ချင်ကြတယ်လဲနားမလည်နိုင်ဘူးဘလို့မှလည်းမဖြစ်နိုင်တယ်လို့ဖြစ်နေရင်လဲကိုယ့်မှာကိုကျင်းစာတရားတော်၎င်းမေတ္တာတရားတော်၎င်းအသိဉာဏ်တော်၎င်းတစ်ခုခုချွတ်ယွင်းနေပြီလို့ပြောရမယ်တကယ်တမ်းကဒီဖြစ်စဉ်ကြီးကိုမကြိုက်ဘူးဒါပေမဲ့ဘာမှဝင်မလုပ်ချင်ဘူးဝင်မလုပ်ရဲဘူးအဲ့ဒီအခါခက်ဝဲဝဲနေလိုက်တယ် ကိုယ့်ရဲ့အတ္တကြီးမှုအတွက်စိတ်ကလည်းမသက်မသာခံစားရတယ်။ဒီလိုနဲ့ positivity ဆိုတဲ့စကားလုံးကိုအသုံးချလိုက်တော့တာပဲ။မိဝေချိတ်ပမာဆိုပြီးကျွန်တော်ဆောင်းပါးတစ်ပုဒ်ရေးဘူးသလိုပဲ။လူတွေရဲ့ဆင်းရဲဒုက္ခတွေ၊ပူဆွေးအွန်ကြီးတန်တွေ၊ငိုကြွေးတန်တွေဒီလိုအပူမီးတွေနဲ့ခက်ဝဲဝဲနေပါများလာတဲ့အခါအသေးနှလုံးတွေကမကြောကုန်နဲ့။ကိုယ့်တကိုယ်စားအတွက်ကိုပဲရှည်တန်းတင်လာမိတယ်။ ဒီအတန်တွေကိုကြားလဲမကြားတော့တယ်လို့ကြားလဲမကြားကျင်တော့ဘူးကြားရင်လဲနားတဲ့တန်းရေးဘူးလောင်းချတယ်လို့တီကောင်ကိုစားနဲ့ပတ်လိုက်တယ်လို့အာနက်ဂတစ်တွေလို့អော်ပြီးထွက်ပြေးကြတော့တာပဲတဖြည်းဖြည်းနဲ့ချစ်ချင်းမြတ်တာတွေကိုကျင်းစာတရားတွေပါလျလာတယ်လူပီတမှုတွေပျောက်ဆုံးလာတယ်ဂုံတိတ်ခါတွေလဲကြဆင်းလာတယ်အပေါ်ရန်တော့ positive ဖြစ်တယ် ပြောပြောပဲနေတယ်ဆိုပေမဲ့အတွင်းထဲမှာကလက်ဟာနေတယ်။အဲ့ဒီအခါတယောက်ယောက်ကဝေဖန်လိုက်တာနဲ့ဒါမှမဟုတ်လဲဒီလိုစာမျိုးဖတ်လိုက်ရတာနဲ့လိုတာထပ်ပို့ပြီးတုံ့ပြန်တတ်ကြတယ်။တကယ်ကကိုကိုကိုညာနေတာကိုစိတ်သက်သာရာရအောင်ညာထားတာဖြစ်တဲ့အတွက်တယောက်ယောက်ကလှုံ့နှိုးလိုက်တဲ့အခါစိတ်တွေကြောက်ကြရဖြစ်ကုန်တာပါပဲ။ ဘဲဘက်ကဖြစ်ဖြစ်လူတွေသိနေတာမကြည့်ရဘူးတဲ့အဲ့ဒီလိုနဲ့လက်ပိုက်ကြည့်နေကြတော့ပစီကြီးလိုကိစ္စတွေအနံ့ပါလိုဘူးတလင်လိုကိစ္စတွေရှိလာတော့တာပေါ့ဟောအဲ့ဒါတွေကြာလဲ negative တွေဆိုပြီးအာယုံမထားကြပြန်ဘူးတခြားပျော်စရာတွေကိုစိတ်ရောက်နေကြပြန်တယ်ကျွန်တော်ကတော့ လုံးစုံများစွာတတ္တဝါချမ်းသာကိုစိတ်မြဲပါစေလို့တောင်မေတ္တာမပို့ပြတော့ဘူးလက်တွေ့မကြဘူးလို့မြင်လာလို့လူပေါင်းများစွာကိုဒုက္ခပေးနေတဲ့သူတွေဟာချမ်းသာကိုစိတ်မြဲနေလို့မရဘူးအဲ့ဒီလိုမြဲနေတာနဲ့အမျှဒီဘက်ကဘဝပေါင်းများစွာအသက်ပေါင်းများစွာဟာပျက်စီးကြရမှာဖြစ်တယ်သူတို့ကိုမမုန်းရင်တော့လူအများကိုချစ်တဲ့စိတ်နဲ့တော့ action တစ်ခုခုဝင်ယူရပါလိမ့်မယ်နက်ဂတစ်တွေအဝင်မခံဘူးတဲ့ ငိုကြွေးတန်တိုင်းဟာသူတို့အတွက်ငှက်ဆိုးထိုးတယ်လို့ဖြစ်လာတယ်အတိတ်ဘဝကဝေကြွေးပါလာကြလို့ဒီအခြေအနေကိုလက်ခံလိုက်တဲ့ဒီလိုနဲ့ကျူးလွန်သူများဟာပြစ်ဒဏ်ကင်းလွတ်ခွင့်ရပြီးရင်ရရင်ထပ်ပြီးလဲကျူးလွန်ရင်လူပေါင်းများစွာအသက်ပေါင်းများစွာလဲတေကြီးပျက်စီးရင်သူအကုသို့ သူအကုသို့ကနေကိုအကုသို့မဖြစ်စေနဲ့တဲ့လက်စားမချေရမှာမှန်နေသူ့လိုလူမျိုးဖြစ်မသွားအောင်တတိထားရမှာမှန်နေလွတ်ထားပေးရမှာတော့မဟုတ်ဘူးလူတွေတန်းနေဆိုတာမုဒိတာပွားရမှာပဲရေပုံရအဖြစ်ပေါ့သို့တော့သွေးစွန်းနေတဲ့လက်တွေကိုပြန်ဆေးဖို့လုပ်တဲ့အလှူမျိုးမဟုတ်တဲ့နီးနဲ့ရှာခဲ့တဲ့ငွေတွေကိုလျှော့ဖုတ်တဲ့အနေနဲ့လုပ်တဲ့အလှူမျိုးကို မူဒီတာပွားနေဖို့အထီတော့ပညာမမဲ့တင်ဘူးအမြင်မတူရင်ကြော်သွားလိုက်ဘာလို့တိုက်ခိုက်နေမလဲဆိုတာကလဲကြားနေကြလက်သုံးစကားတစ်ခုပဲအမြင်မတူတာပြဿနာမရှိဘူးဆိုပေမဲ့ဘလို့မတူတာလဲကအရေးကြီးသေးတယ်လွတ်လပ်ခွင့်အရေးကြီးတာမှန်ပေမဲ့ကိုလွတ်လပ်ခွင့်ကတပါးသူကိုမထိခိုက်စေဖို့လဲထည့်စဉ်းစားရပါသေးတယ်ကျွန်တော်ကတော့ဒါတွေကို တာဝန်မဲ့တော့အပြုသဘောဆောင်ခြင်း irresponsible positivity လို့နာမည်ပေးထားတယ်။ကိုယ့်ရဲ့တာဝန်မဲ့မှုတွေကိုအကာအကွယ်ယူဖို့ positivity ကိုအသုံးချနေတာပေါ့။အပေါ်မှာရေးခဲ့သလိုကာယကံရှင်အတွက်လည်းကောင်းတဲ့ကိစ္စမဟုတ်ပါဘူး။
စိတ်ချမ်းသာရေးကိုရေရှည်မှာထိခိုက်စေနိုင်တယ်လို့ဘဝကလည်းတန်ဖိုးရှိတော့မှာမဟုတ်လို့ပါဘဝရဲ့တန်ဖိုးဆိုတာကိုကိုယ်တကိုယ်စားအစဉ်ပြေရေးပျော်ရွှင်ရေးကြီးပွားရေးလို့ပဲသတ်မှတ်တိုင်းတာနေမယ်ဆိုမပြောရပေမဲ့အသက်ရှင်တုံးမှာအများအတွက်ဘလောက်လှုပ်ပေးသွားသလဲကိုချင်းဆောင်မှုထားနိုင်ခဲ့သလဲဘယ်ပုံဘယ်နည်းရှင်သန်ရက်တည်သွားသလဲနဲ့တိုင်းမယ်ဆိုရင်တော့ကိုဘဝကလူဖြစ်ရှုံးနေရပါလိမ့်မယ်ချစ်တွေအစိတ်အတော့ဖြစ်အောင်အကောင်းမြင်တဲ့ toxic positivity တွေမများအောင်တတိထားရင်းနဲ့ဆက်ပြီးတော့တော်လှန်နိုင်ကြဖို့ကြိုးစားရအောင်နော်အခုတော့နိုင်ငံရေးဝန်ဆောင်ဖြည့်တဲ့အနေနဲ့အရင်အပတ်တုန်းကတန်စင်တို့ဖတ်ပြပေးနေတဲ့မတ်တီတာစမ်းချောင်းရဲ့လမ်းပြမြေပုံကိုဆက်ပြီးတော့ဖတ်ပြပါမယ်တကယ်ဖြစ်ခဲ့တဲ့ပြည်သူတွေရဲ့နိုင်ငံရေးသမိုင်းကိုရာသားမြောင်မြောင်ပြန်ပြီးတော့လေ့လာကြည့်ကြရအောင်လန်စာအခြေအနေဇူလိုင်1988မြမဆိုရှယ်လစ်လန်းစင်ပါတီ၏ဥက္ကဋ္ဌနှင့်ပြည်ထောင်စုမြန်မာနိုင်ငံတော်သမရဖြစ်သူဘိုးချုပ်ကြီးဟောင်းဦးနေဝင်းကပါတီ၏အရေးပေါ်ညီလာခံတွင်ပြောကြားသည့်မိန့်ခွန်းကိုနိုင်ငံတော်ပိုင်ရုပ်မြင်သံကြားကထုတ်လွှင့်သည်သူစကားများကမှန်သည့်နေရာကိုမှန်သွား၏1988မလနဲ့ဂျွန်လာများမှဖြစ်ခဲ့တဲ့သွေးထွက်တန်ရုံရေခင်းများဟာအစိုးရအဖွဲ့နဲ့ထိုအဖွဲ့ကိုဦးဆောင်နေတဲ့ပါတီကိုပါအယုံအကြည်ကင်းမဲ့နေတာကိုထိုရုံရင်းဆန်ခတ်တွင်ကိုယ်တိုင်ပါဝင်သူများနှင့်နောက်မှအားပေးနေသူများကပြလိုက်တယ်လို့ယူဆပါတယ်။လုံသားဖြည်သူနေစဉ်သတင်းစာ23 July 1988မုတ်တုံမူကတိတ်မကြလိုက်ချင်းလူကြီးသူမများကရာသီဥတုဖောက်ပြန်သည့်အခါမင်းချင်းတရား၁၀ပါးနှင့်အညီမအုပ်ချုပ်သဖြင့်ဖြစ်ရသည်ဟုဆိုကြ၏ဒီနှစ်မှာမိုးနေသဖြင့်တတိုင်းပြည်လုံးမှာအပူကိုပုံမခံစားရသည်တပါတီစနစ်သို့မဟုတ်ပါတီစုံစနစ်ဆိုတဲ့စနစ်နှစ်ခုမှာဘယ်စနစ်ကိုရွေးပါသလဲလို့တပြည်လုံးလူတို့ဆန္ဒခံယူပွဲကျင်းပရင်ဆန်းစစ်မှုအဖြစ်ပေါ်နိုင်မည်ဟုယူဆတာကြောင့်တပြည်လုံးလူတို့ဆန္ဒခံယူပွဲကျင်းပပေးပါရန်ယခုညီလာခံတို့တင်ပြပါရယ်တကယ်လို့လူတို့ကပါတီစုံစနစ်ကိုရွေးချယ်တယ်ဆိုရင်ကျွန်တော်နိုင်ငံရေးလောကကနေအနားယူပြီးနိုင်ငံရေးနဲ့ဝေးဝေးနေပါမယ်လုံသားပြည်သူနေ့စဉ်သတင်းစာ23 July 1988နေမင်းကအစွမ်းကုန်မီးတောင်နေလေ၏လူလူကဘယင်မင်းတို့ဤရက်ဆက်မှုအပေါင်းကိုပြန်ပြောင်းလက်ညှိုးထိုးကြကုန်သည်မင်းအစိုးရကဒီတို့တုံ့ပြန်လေ၏တိုင်းပြည်တပြည်လုံးလူတို့ကိုကျွန်တော်သိစေခြင်းနဲ့နောင်ကိုလူစုလူဝေးနဲ့စူးစူးပူပူလှုပ်လို့ရှိရင်တော့စစ်တပ်ဆိုတာပြည့်ရင်မှန်းအောင်ပြစ်တယ်မိုးပေါ်ထောင်ပြီးချိန်ချောက်တာမပါဘူးအဲ့ဒီတော့နောင်ကိုစူးစူးပူပူလှုပ်မယ်ဆိုလို့ရှိရင်တော့အရာစူတဲ့သူတွေမတတ်တာဘူးတာမှတ်ပေတော့လို့ဒီကနေပြောပါတယ်လုံသားပြည်သူနေ့စဉ်သတင်းစာ23 July 1988နေမင်းကအပူမလျော့သည့်အပြင်ပူတက်ပူလာလေတော့သည်မြမဆိုရှယ်လစ်လမ်းစဉ်ပါတီအရေးပေါ်ပါတီညီလာခံတက်ရောက်လာသူအားလုံးဤ85ရာခိုင်နှုန်းကျော်ထောက်ခံချက်ဖြင့်တပါတီစနစ်သို့မဟုတ်ပါတီစုံစနစ်အားရွေးချယ်ရေးပြည်လုံးကျွတ်ဆန္ဒခံယူပွဲအစားပါတီစုံစနစ်ဖြင့်ရွေးကောက်ပွဲများကိုသာဆက်လက်ကျင်းပဆောင်ရွက်ရန်ဆုံးဖြတ်ခဲ့သည်လုံသားပြည်သူနေ့စဉ်သတင်းစာ23 July 1988တို့ရာတွင်ညီသူကားမြမဆိုရှယ်လစ်လမ်းစဉ်ပါတီကိုအယုံကြည်မရှိတော့ပင်တနိုင်ငံလုံးအုံအုံကြွကြွဖြစ်နေလေပြီတောင်းဆိုမှုမိတော့များညင်းဆန်ခံရမှုမျက်ရည်များသွေးအသက်တနိုင်ငံလုံးပွက်လောရိုက်လေ၏အပူနိုင်ငံတောကနိုင်ငံဥပဒေမဲ့နိုင်ငံလူရပိုင်ခွင့်ကင်းမဲ့နေသည်ကိုမျိုးဆက်တိုင်းကသဘောပေါက်နေကြပြီတောင်းမျိုးဆက်က
အနာဂတ်အတွက်လမ်းပေါ်ထွက်ကြရပြန်၏ခရီးသည်အသက်30အရွယ်လူရေကလွယ်လာသည့်လွယ်အကိုဖြုတ်ခါသူထိုင်မြင့်ခွေးချေခုံဘေးမှခုံပေါ်သို့တင်လိုက်သည်ထို့နောက်ဇပွဲပေါ်တွင်ပြန့်ကျဲနေသောစားပီးသားပကံခွက်ရောက်များကြားတွင်သူယူလာသောစာအုပ်ကိုနေရာချကာသူကိုယ်ပိုင်အခန်းတွင်နေပြီးလားစာအုပ်ကိုစတင်ဖတ်ရှုလေ၏ဆယ်နှစ်အရွယ်ဇပွဲတို့ကလေးငယ်ကထိုလူရွယ်ကိုကြည့်ကအခြားဇပွဲတို့ကလေးအားနှာခေါင်းရှုံပြလိုက်ပြီးဟမ်ဒီမှာရင်ွေးချမ်းတအိုးပြီးတအိုးမှပြီးတော့တနေကုန်ကြောက်ချမယ်လူလာပြီးဟုတီရိုးဆိုလိုက်သည်ထို့နောက်ဇပွဲကိုရှင်းပေးရန်ပြင်လိုက်၏လူရွယ်ကစာအုပ်ကိုနေရာရွှေ့ပေးလိုက်သည့်တိုင်ဇပွဲတို့ကလေးကိုလဲမော့ရွေပဲမကြည့်ချင်အကိုကြီးဘာမှမလဲလူရွက်လက်မှစာအုပ်ကဗုတ်ခနဲ့ပြုတ်ကျသွား၏အာလန့်လိုက်တာကွာကြားသိတဲ့ခွနဲ့ရင်ရွေးချမ်းတော့အိုးကွာအဲ့လိုဆိုကလက်ပတ်နိုင်ရီကိုကြည့်လိုက်ပြီးစာဆက်ဖတ်နေပြန်သည်ဝမ်းတီးကြစိတ်သပွဲတို့ကလေးကအဖျော်ဆရာဘက်သို့လှမ်းအောင်ပြောလိုက်သည်အော်တန်ကြောင့်လူရွယ်ကတုံသွားပြန်သည်ပင်နီဝတ်ထားသည့်ခပ်ပိန်ပိန်လူငယ်တို့ကလူရွယ်ရှိရာစပွဲစီသို့ချင်းကပ်လာ၏ဟာအကိုကြီး sorry ပါကျွန်တော်နောက်ကျသွားတယ်တည်တဲ့အတိုင်းပဲဒီရက်ဒီမှာဘတ်စကားရဖို့မလွယ်ဘူးလေပင်နီလူငယ်ကသူ့အစိမ်းရောင်လွယ်အိတ်ကိုရင်ရွေးချမ်းလူရွယ်ဤအနက်ရောင်လွယ်အိတ်နှစ်ဘေးတွင်နေရာချပြီးမှထိုင်လိုက်၏ရင်ရွေးချမ်းလူရွယ်ကစာအုပ်ကိုလက်ချောင်းဖြင့်နေရာမှတ်ပိတ်လိုက်ရင်ပင်နီလူငယ်ကိုပြုံးကြည့်လိုက်သည်တခုခုမှလေပေါ်သိပြုံးအဖျော်ဆရာရှိရာသို့သူကိုယ်တိုင်ပင်လှမ်းအောင်လေသည်လူရွယ်ကအတန်တိုးတိုးဖြင့်မင်းတို့အုပ်စုအခုအနေထားမှာဘယ်လိုဆက်လုပ်မလဲလူငယ်ကပြုံးလိုက်သည်ကျွန်တော်တို့ကတော့ရှေ့ရက်နေမှာအထွေထွေသပိတ်မှောက်မှာပဲတချို့အဖမ်းခံထားရတဲ့ចောင်းသားတွေလည်းလွတ်လာပြီးတော့ចောင်းပိတ်ပြီးဆိုနေတွေကိုရောက်သွားကြပြီလေအောက်ခြေလူလူရောလူလက်တန်းစားပညာတတ်တွေရောကထောက်ခံကြပါတယ်သူကဆက်ပြောပြန်သည်အကိုကြီးဇလန်းတပုတ်ပြောပြအောင်မယ်ဗျာကျွန်တော်တို့ခွတ်တောင်းလန်ကိုတဲလာတော့ပါပြည်လမ်းမတစ်လျှောက်ကျွန်တော်တို့ကခြိတက်လာတဲ့အချိန်ဗျာအဲ့ဒါဘတ်စကားတွေဘောကဘိုးတော်ကြီးတချို့ကမြင်ပြီးကားပေါ်ကဆင်းလာတယ်နောက်ကျွန်တော်ပခုံးဖက်ပြီးတောင်းမှန်နေဗျာသူ့ကိုခဏလောက်ခွတောင်းလန်လေးပေးကင်ပါလားတဲ့သူကပြောတယ်ငါတို့က1984မျိုးဆက်တွေပါတဲ့ဒီခွတောင်းလန်ကိုမြင်လိုက်ရတော့စိတ်ထဲသိပ်ထိခိုက်ရပါတယ်တဲ့သူတို့သွေးတွေနွေးလာတာပဲတဲ့ကျွန်တော်တို့အလုံးဝမ်းနဲ့ပက်လက်ဖြစ်ခဲ့ရတယ်ဗျာအသက်60ကျော်လူကြီးတွေစီကနေကျွန်တော်တို့ခွန်အားတွေရလိုက်တာဗျာအခုသူတို့နဲ့ကျွန်တော်တို့နဲ့ချိတ်ဆက်ထားပြီးကျွန်တော်တို့ရဲ့ခွတ်တောင်းစိတ်ဓာတ်ကတော့ဒီရေမြင့်နေပြီဗျာ။တပြောစင်ကအတန်တိုးသလောက်ပြောရင်စိတ်လှုပ်ရှားလာသဖြင့်လူငယ်ဤအတန်ကကျဲလာသည်။ဇပွဲတို့ကလေးလေးကဇပွဲပေါ်ကိုရင်နွေးချမ်းအိုးအစ်စ်လှဲ့ပေးရင်းကိုကိုင်းကတီတိုးတတိပေးလာ၏။ရှ်တို့တို့ဗျာ။ဟိုဘက်ဇပွဲကနေကမျက်မှန်တဲ့လူဟာအကိုရောနှစ်ယောက်ကိုကြည့်နေတယ်နော်။အန်နီရဲ့ဤရနံ့ကလှိုင်းလာပြီးပင်နီလူငယ်ကသူ့လက်ဖက်ရည်ခွက်ကိုတချိုက်ထဲမောတောက်ပြစ်လိုက်သည်ရင်နွေးချမ်းလူရွယ်ကစာအုပ်ကိုပြန်ဖွင့်ဖတ်နေသည်ဇပွဲတို့ကလေးကဆိုင်နောက်ဘက်သို့ဝင်ရောက်ပျောက်ကွယ်သွား၏နှစ်ယောက်လုံးတွေ့ရတာဝမ်းသာတယ်ဗျာတောင်းတို့ကြီးနေကမျက်မှန်နှင်လူကသူ့ဤခပ်ဖိုင်ဖိုင်ခန္ဓာကိုယ်ကိုအနည်းဆုံးကလထိုင်ပေါ်ပြစ်ချလိုက်ရင်ရုတ်တရက်နှုတ်ဆက်စကားဆိုလိုက်သည်သူတို့ဇပွဲသည်ရုတ်ချီတိတ်ဆိတ်သွားပြန်၏ရင်နွေးချမ်းအိုးလူရွယ်ကညာလက်ဖြင့်စာအုပ်ကိုဖွင့်ဖတ်နေတော်လဲဘဲလက်ကဇပွဲအောက်မှနေကပင်နီလူငယ်၏ခြေထောက်ကိုလှမ်းပုတ်လိုက်သည်ပင်နီလူငယ်ကသူ့ခွက်ကိုတတိထားပြီးငြိမ်းနေအောင်ကင်လိုက်၏ခပ်ဖိုင်ဖိုင်လူကနေကမျက်မှန်ကိုဆွဲချွတ်လိုက်ခါကပ်ဖွာဖွာရည်သည်ဟေးခမရတို့နှစ်ယောက်ကလည်းငြိမ်ကြသွားလိုက်တာဘာလဲကျွန်တော်လန့်နေတာလား
ha aba on dong da nyin ta tai sai ni do zawe ma khu ro tan da o yi dan mya phin lwan twa bian yi doctor ni ga myet man ga chano le ba lu yauk phyat ma long jong ma le lu sin za ni da bya naw song no tat thauk lan yi ri ye sa tai dai ni ga myet man tat ma be lu li ti de ma la kin du du ne myet man me me ne bo lou do phit da bya khmyar ro ga dong chano ko mwe lu thin ni ja da ma ho la paw da ye ma naw ba ne tadi yo tha ma phit ma no yin nwe chan o lu ye ga tadi pe lai ti တကယ်တော့အခုချိန်လူတွေကမွေသွေးကိုစားနေကြတာအေးခမရအမှန်ပါလေခုဆိုလူတို့ကသိတ်ကိုသဲကြီးမခံနိုင်ဖြစ်နေကြပြီဗျစိတ်သိမ့်မထိန်နိုင်ကြတော့ဘူးခဏလေးအတွင်းမှာလူတွေပြောင်းလိုက်တာမြန်လိုက်တာဗျာခဏအတွင်းသုံးယောက်စလုံးငြိမ်ကြသွားပြန်ဤလှုပ်ရှားမှုတစုံတရာမရှိအသက်ပင်မရှူချပြီအလားတည်တဲ့အတိုင်းပဲလေမဆာလာစစ်တမ်းအောင်မှာ26နှစ်နေခဲ့ရပြီးနောက်မှာလူလူကဒေါသတွေပေါက်ကွဲကျင်နေကြပြီဘသူကမှနေဝင်းနဲ့မဆာလာကိုမယုံကြတော့ဘူးဗျဂျင်ရွေးချမ်းအုပ်လူတွေကထိပြုံဖြင့်ပြောလိုက်ပြီးနေလူငယ်ကထောက်ခံလိုက်သည်ဟုတ်တယ်အကိုကျွန်တော်တို့ပါနမရမယ်လူလူက BBC နားထောင်ပြီးသိစရာတွေပိုသိလာလေစိတ်ဆိုးဒေါသထွက်ကြလေဖြစ်နေပြီအဆက်ထဲမှာပင်ဟုတ်ခရစ်စတိုဖာဂန်နဲ့ရဲ့တရင်ကိုကြားလိုက်တယ်မလားမဆာလာစစ်တပ်ရဲ့လူမဆန်တဲ့ရက်ဆက်မှုတွေလေဘပူပါနဲ့အဖာကြီးကျွန်တော်တို့ကဒေါင်းတို့သွေးကိုပြမှာပါဒါဝန်ကျေးစေရမယ်ဟုလက်ဟန်ချေဟန်ဖြင့်ပင်ဆိုလိုက်သည်ဒေါင်းတို့ကပောက်ကွဲနေသောနေကြီးပြင်အောက်တွင်မကြောက်မရွံ့မတွန့်မဆုတ်ရက်ကုန်ကြ၏ချစ်တို့နောက်ဘက်တွေမှာလည်းမတိတာဆန်းချောင်းရဲ့လမ်းပြမြေပုံကိုဆက်ပြီးတော့ဖတ်ကြည့်ရင်1988ခုနှစ်အလွန်ကပြည်သူ့သမိုင်းကိုဆက်လည်လာကြမယ်နော်။ကဲဒီနေ့တော့ဒီမှာပဲနှုတ်ဆက်လိုက်ပါတော့မယ်။ပြတ်မဆုံးနိုင်သေးခင်အတင်ထားကြမယ်နော်။တတအခုဆက်လက်ပြီး PNI ကစီစဉ်တင်ဆက်ထားတဲ့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ပေးထားတဲ့ PNI Radio စီစဉ်ကိုနားဆင်ကြရမှာပဲဖြစ်ပါတယ်ရှင်မင်္ဂလာပါနိုင်ငံတကာမြန်မာသတင်း BNI ရဲ့နိုဝင်ဘာလ2ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:55မိနစ်ကနေ9:00ခွဲအထိလိုင်းတူ20မီတာ 13.81 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့ကော့ကရိတ်မြို့ကိုရောက်နေတဲ့စစ်ကောင်စီတပ်ရဲ့အောင်စရာစစ်တောင်းဟာရဲရွာတွေဘက်ကိုလက်နက်ကြီးတွေအပြင်ဒရုန်းတွေနဲ့ပါဗုံးကျဲနေတဲ့အတွက်ဒေသခံတွေထိခိုက်မှုရှိနေပါတယ်။အောက်တိုဘာလ1ရက်အတွင်းချင်းပြည်မြင်းတပ်မြို့ပေါ်ကအိမ်အလုံးကြီး30ကိုစစ်ကောင်စီကမိရှုဖျက်ဆီးခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့အာရခတ်တပ်တော် AA ကရခိုင်ပြည်ထိုးစစ်မှာတန်ကုန်းမြို့နယ်အတွင်းကစခန်းတစ်ခုကိုထိုးစစ်ဆင်တိုက်ခိုက်လိုက်ပါတယ်။စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်ချင်းပြည်နယ်မှာအရက်သား108ယောက်သေဆုံးခဲ့တဲ့အကြောင်းသတင်းပေးပို့ခြင်းနဲ့ပြည်သူ့လုံခြုံရေးအဖွဲ့တွေကပြည်သူတွေအပေါ်ငွေတောင်းတာငွေညစ်တာတွေရှိနေတယ်လို့ဝန်ပြည်သူတွေကပြောလိုက်တဲ့အကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိနေပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့ဒူဆိုင်မင်းကနေတင်ဆက်ပေးသွားမှာပါ။
ကရင်မျိုးတာလူမျိုးရေးတပ်မတော် KNLA မဟာမိတ်တွေပိတ်ဆို့တိုက်ခိုက်ခဲ့တဲ့ကော့ဂရိတ်မျိုးရောက်နေတဲ့စစ်ကောင်စီတပ်အောင်စီရစစ်ကြောင်းဟာရက်ွက်ကြေးရတွေဘက်ကလက်နက်ကြီးဒရုန်းတွေနဲ့ပုံကျဲတိုက်ခိုက်နေတဲ့အတွက်ဒေသခံထိခိုက်တန်ရရှိမှုတွေရှိနေပါတယ်။အောက်တိုဘာ25ရက်နေ့ကနေအောက်တိုဘာလကုန်ထိကော့ဂရိတ်ရက်ွက်ကြေးရတွေထဲကိုစစ်ကောင်စီတပ်ကအခုလိုပြစ်ခတ်တိုက်ခိုက်နေတဲ့အတွက်တရားဥပဒေရက်ွက်ရန်ကုန်ကြေးရနဲ့ရေဘူးကြီးကြေးရဒေသခံတွေထိခိုက်တိုက်စုံမှုတွေရှိနေတာပါ။လက်တော်ကော့ဂရိတ်မြို့ဤတဝက်ကရန်ကုန်ကြောင်ရှာကုန်းရွာတစ်ကုန်းနဲ့ပတ္တရံကူကျေးရွာဘက်မှာစစ်ကောင်စီတပ်နဲ့ KNL ပူးပေါင်းတိုက်ဖွဲ့ကြားနှစ်ဖက်ထိတွေ့တိုက်ပွဲတွေနေ့စဉ်နေပါဖြစ်ပွားနေဆဲဖြစ်ပြီး KNL မဟာမိတ်ပူးပေါင်းတပ်တွေဘက်ကလည်းအောင်စီရစစ်စင်ရေးရှေ့တန်းစခန်းကုန်းတွေကိုတင်ပိုက်ရှင်းလင်းနိုင်ခဲ့တယ်လို့ဆိုပါတယ်။လက်ရှိစစ်ကောင်စီဘက်ကကော့ဂရိတ်မြို့မှာပြန်နဲ့တက်ဆွဲနေရယူထားပြီးမြို့တွင်ကုန်းအမြင့်ပိုင်းနေရာတွေမှာဘုံကြီးကျောင်းကုန်းမြင့်နေရာတွေမှာတက်ဆွဲခိုလုံနေထိုင်နေကြတဲ့အတွက်မြို့ခံရက်ွက်သားတွေပြန်နဲ့ရှောင်တိန်နေထိုင်နေကြရတယ်လို့ဒေသခံတွေကပြောပါတယ်။ချင်းပြည်မင်းတပ်မျိုးပေါ်ကအိမ်အလုံးကြီး30ကိုအောက်တိုဘာလ1ရက်အတွင်းမှာစစ်ကောင်စီကမိရှုဖျက်ဆီးခဲ့တယ်လို့လေကြောင်းတိုက်ခိုက်မှုလည်း89ကြိမ်လုပ်ခဲ့တယ်လို့ CDF မင်းတပ်ကမနေ့ကထုတ်ပြန်ပါတယ်မင်းတပ်မျိုးအနောက်ရက်ကွက်ကအရက်သားအိမ်28လုံးနဲ့အရှိပြင်ရက်ကွက်တဲကအိမ်နှလုံးစုစုပေါင်းအိမ်အလုံးကြီး30ကိုစစ်ကောင်စီကမိရှုဖျက်ဆီးခဲ့တာဖြစ်ပါတယ်အောက်တိုဘာလမှာချင်းကာကွယ်ရေးတပ်ဖွဲ့ဝင်4ယောက်အသက်ပေးခဲ့ရတယ်လို့လည်း CDF မင်းတပ်ကထုတ်ပြန်ထားပါတယ်။စစ်ရေးအခြေအနေတင်းမာနေတဲ့မင်းတပ်မျိုးကိုစစ်ကောင်စီကလေကြောင်းကနေဘုံကျဲတက်ခိုက်တာ၊ဒရုန်းနဲ့ဘုံကျဲတာ၊လက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်တာတွေအပြင်အရသာပြည်သူတွေရဲ့အိမ်ပေါင်းများစွာကိုမိရှုဖျက်ဆီးတာတွေကိုပြီးခဲ့တဲ့ August လစပြီးတော့ဒီနေ့အချိန်ထိနေ့တိုင်းလိုလိုလုပ်နေတာဖြစ်ပါတယ်။တနင်္လာရီတိုင်းထဝယ်မြို့နယ်မောင်မဲရှောင်ကျေးရွာနေအိမ်တွေကိုအောက်တိုဘာလ31ရက်နေ့မှာစစ်ကောင်စီတပ်ကမီးရှို့မှုတွေထပ်မံလုပ်ဆောင်ခဲ့တယ်လို့တရခန်တွေကပြောပါတယ်အောက်တိုဘာ29ရက်နေ့ကမောင်မဲရှောင်ကျေးရွာထဲတပ်ဆွဲပြီးကရုတ်ကျင်းတွေတူခံစစ်တွေပြင်ဆင်နေတဲ့စစ်ကောင်စီတပ်ကိုတော်လှန်ရေးအစုပူးပေါင်းတပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့တဲ့ဖြစ်စဉ်မှာအထိနာခဲ့တဲ့စစ်ကောင်စီတပ်ဟာမောင်မဲရှောင်ကျေးရွာနေအိမ်တွေကိုမီးတင်ရှို့ဖျက်ဆီးခဲ့တာလို့ဆိုပါတယ်ထိုင်းနိုင်ငံမှာရွှေ့ပြောင်းနေထိုင်သူတွေနဲ့လူနည်းစုဝင်တိုင်းသားတွေကိုနိုင်ငံသားဖြစ်ခွင့်ပြုမယ်ဆိုတဲ့ဆုံးဖြတ်ချက်နဲ့ပတ်သက်လို့ဝေဖန်မှုတွေအပေါ်ထိုင်းအစိုးရကအဲ့ဒီမူဝါဒဟာဥပဒေနဲ့ညီညွတ်တယ်လို့ပြောကြားခဲ့ပါတယ်ထိုင်းမှာကြမ်းမြင့်စွာနေထိုင်ခဲ့သူဒါမှမဟုတ်ထိုင်းမှာမွေးဖွားတဲ့လူနည်းစုတိုင်းရင်းသားတွေနဲ့ရွှေ့ပြောင်းနေထိုင်သူလူဦးရေစုစုပေါင်း 438,000 ကျော်ကိုထိုင်းနိုင်ငံသားဖြစ်ခွင့်ပေးရေးဝန်ကြီးများအဖွဲ့ကအောက်တိုဘာလ29ရက်နေ့မှာဆုံးဖြတ်ခဲ့ပါတယ်ထိုင်းအစိုးရရဲ့အစီအစဉ်အရရွှေ့ပြောင်းနေထိုင်သူတွေနဲ့တိုင်းရင်းသားအယောက်5သိန်းလောက်ဟာထိုင်းနိုင်ငံသားတွေလိုပဲအခွင့်အရေးတွေအကျိုးခံစား권တွေရရှိလာကြမှာဖြစ်တယ်လို့ဆိုပါတယ်ထိုင်းနိုင်ငံသားဖြစ်လာမဲ့သူတွေဟာဒေသဆိုင်ရာနဲ့အမျိုးသားအဆင့်ရွေးကောက်ပွဲမှာမဲပေးခွင့်ရှိမှာမဟုတ်တလို့ရွေးကောက်ပွဲဝင်ပြိုင်ခွင့်နဲ့နိုင်ငံရေးပါတီတည်ထောင်ခွင့်ပါတီဝင်ဖြစ်ခွင့်ရရှိမှာမဟုတ်ပါဘူးဒါပေမဲ့အိမ်ယာမြေဝယ်ယူပိုင်ဆိုင်ခွင့်အလုသမာသမဂ္ဂအဖွဲ့ဝင်ဖြစ်ခွင့်အလုသမာသမဂ္ဂတည်ထောင်ခွင့်တို့ကိုရရှိမှာဖြစ်ပါတယ်ပလဲဝါမြို့ကိုအရခတ်တတော်ရေတိုက်ခိုက်သိမ်းပိုက်ချိန်ကစခန်းစွန့်ခွာထွက်ပြေးသွားခဲ့ကြတဲ့စစ်ကောင်စီတပ်သားတွေထဲကပုံမှုနှစ်ယောက်အပါအဝင်စစ်ကောင်စီတပ်ဖွဲ့ဝင်61ယောက်ဟာပြည်သူရင်ခွင်ခေလုံခဲ့တယ်လို့အမျိုးသားညွန့်အစိုးရ NUG ကအောက်တိုဘာ31ရက်နေ့ကတင်းထုတ်ပြန်ပါတယ်ပုံမှုကြီးအောင်မျိုးတွင်ဦးဆောင်တဲ့အဖွဲ့ဟာအရာရှိ3ယောက်အခြားအဆင့်31ယောက်နဲ့ရဲမြစ်1ယောက်စုစုပေါင်း35ယောက်ပုံမှုအောင်ကိုထွေးဦးဆောင်တဲ့အဖွဲ့မှာအရာရှိ3ယောက်စစ်တီ23ယောက်စုစုပေါင်း26ဖြစ်ပြီးအလုံးစုစုပေါင်း61ယောက်ဖြစ်ပါတယ်သူတို့တွေဟာလက်နက်မျိုးစုံ18လက်ဆက်ဆက်ခဲယမ်းတွေနဲ့အတူချင်းဒေသကာကွယ်ရေးတပ်ပလက်ဝ CDF နဲ့ရောဂါကွယ်ရေးတပ် YDF တို့ကနေတဆင့် NUGC ချိတ်ဆက်ခဲ့ပြီးတဲ့နောက်2024ခုနှစ်စံရလအတွင်းပြည်သူရင်ခွင်ထဲကိုခိုးလုံလာခဲ့ကြတာလို့ NUG ရဲ့ကာကွယ်ရေးဝန်ကြီးဌာနကတင်ထုတ်ပြန်ပါတယ်ပြီးခဲ့တဲ့ဩဂုတ်လတုန်းကလည်းစစ်ကောင်စီတပ်ဒုတိယပုံမူကြီး3ဦးပါဝင်အရာရှိတပ်သားနဲ့ရဲ42ဦးပြည်သူရင်ခွင်ထဲထပ်မံခိုးလုံလာတယ်လို့ NUG ကပြောပါတယ်ဘရဝအခြေစိုက်ခရယာနှစ်ရှိကိုတိုက်ရင်အပါဝင်စစ်စခန်းအားလုံးကိုတင်ပိုက်လိုက်ပြီးဖြစ်တာကြောင့်ပလဲဝဒေတာတစ်ခုလုံးဟာအခုနှစ်စံပိုင်းကလေးကစစ်ကောင်စီကင်းရှင်းတဲ့မြုပ်နယ်ဖြစ်ခဲ့ပြီးဖြစ်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။
ဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ရခိုင်ပြည်မှာအရခတ်တပ်တော် AA ကတပီနယ်လုံးအနှံထိုးစစ်ဆင်နေရမှာတောင်ကုန်းမြို့ထိုးစစ်ကိုစတင်လိုက်ပြီးတောင်ကုန်းအခြေဆိုင်စစ်ဆင်ကုကဲရေးဌာနချုပ်စကခ9လက်အောက်ကစစ်ကောင်စီရဲ့အမြောက်တပ်တစ်ခုကိုထိုးစစ်ဆင်တိုက်ခိုက်ခဲ့ပါတယ်။အသေးစိတ်ကိုတော့နရင်ဂျရာအေမြက်ခိုင်ကပြောပြထားပါတယ်။အော်တိုဘာလ31ရက်နေ့ညပိုင်းမှာတောင်ကုန်းမြို့ပန်းမြောက်တောင်မှာအထိုင်ရှတက်ဆွဲထားတဲ့စကခ9လက်အောက်ခံစစ်ကောင်စီရဲ့အမြောက်တပ်တစ်ခုကိုအရခတက်တော် AA ကထိုးစစ်ဆင်တိုက်ခိုက်ခဲ့ကတောင်ကုန်းမြို့သိမ်းတိုက်ပွဲစတင်ခဲ့တာဖြစ်ပါတယ်။တိုက်ပွဲဖြစ်ပွားတဲ့နေ့ကစပြီးတော့လေကြောင်းဘုံးကျဲတိုက်ခိုက်မှုတွေနဲ့လက်နက်ကြီးပစ်ခတ်မှုတွေကိုဆက်တိုက်လှုပ်ဆောင်ခဲ့တယ်လို့လည်းဒေသခံတွေကပြောဆိုကြပါတယ်။တောင်ကုန်းဒေသခံအမျိုးသမီးငယ်တယောက်ရဲ့ပြောဆိုချက်ကိုတော့လုံးချုံရေးအရနရင်းစရာကအတန်စာထိုးဖက်ပြပေးထားပါတယ်။တိုက်ပွဲတွေဖြစ်နာကတိုက်ပွဲတွေဖြစ်နာက30ရက်နေကတည်းကဖြစ်နေကြတာအခုဟိုတချို့ပြစ်ခတ်တန်းတွေကိုလည်းကြားရတယ်ဒါပေမဲ့အဲဟိုထွက်ပြေးတဲ့လူတွေလည်းရှိတာပေါ့လင်းတော့ဟိုကစိတ်ပူတော့ထွက်ပြေးကြတယ်အဲတချို့အခုပန်းမြောက်တောင်ကိုတော့တင်လိုက်ပြီဆိုပြီးတော့ပြောနေကြတာကြီးလည်းရှိတယ်ဒါပေမဲ့ဟိုတင်လားမတင်လားတော့လည်းမပြောနိုင်ဘူးပေါ့လင်းတော့တမိုင်းဝင်ပန်းမြောက်တောင်ဖရားဟာတောင်ကုန်းမြို့ရဲ့အရှိမြောက်ဘက်9မိုင်အကွာမှာတည်ရှိတာပါပန်းမြောက်တောင်အမြောက်စခန်းကိုမနေ့ကနိုဝင်ဘာလ1ရက်နေ့မှာအရခတက်တော် AA ကတင်ပိုက်လိုက်ပြီလို့သတင်းတွေထွက်ပေါ်နေပေမဲ့နရင်းစရာအနေနဲ့ကတော့စခန်းတင်ပိုက်နိုင်ခြင်းရှိမရှိကိုအတိမပြုနိုင်သေးပါဘူးပန်းမြောက်တောင်ချင်းရင်ကမှန်နီဂျိုးကြကွင်ကြီးရွာတွေကိုစစ်ကောင်စီလက်ထက်ကပုံကျဲတိုက်ခိုက်မှုတွေကြောင့်ဒေသခံတွေဟာထွက်ပြေးတင်ဆောင်ခဲ့ကြရပါတယ်တောင်ကုန်းမြို့အတွင်းမြို့သိမ်းတိုက်ပွဲမစတင်ခင်ကတည်းကစစ်ကောင်စီတပ်ဟာအရခတက်တော် AA ကစီးရီးပြင်ဆင်မှုတွေရှိနေတဲ့အတွက်အရခတက်တော် AA ကမြို့သိမ်းတိုက်ပွဲတွေစတင်လာမှာကိုစိုးရိမ်လာကြောင်း AA ရှိနိုင်တယ်လို့ခန့်မှန်းတဲ့နေရာတွေကိုဘုံကျဲတိုက်ခိုက်မှုတွေဒေသခံပြည်သူတွေနေထိုင်ကြတဲ့ရဲရွာတွေကိုလာရောက်ဘုံကျဲမှုတွေဆက်တိုက်ပြုလုပ်ခဲ့ပါတယ်တောင်ကုန်းမြို့မှာစကခ9အပြင်ခမာရ94နဲ့ခမာရ306တို့အခြေစိုက်ထားတယ်လို့သိရပါတယ်လက်ရှိမှာအရခတက်တော် AA ကတန်ကုန်းမြို့ရဲ့မြောက်ဖက်နဲ့ဆက်ဆက်နေတဲ့အမ်းမြို့ကိုအပြင်းထန်ထိုးစစ်ဆင်တိုက်ခတ်နေပြီးတန်ကုန်းမြို့ရဲ့တောင်ဘက်မှာရှိနေတဲ့တန်ရွင်မြို့နယ်တစ်ခုလုံးကိုတော့တင်ပိုက်ထားတာဖြစ်ပါတယ်။စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်ချင်းပြည်နယ်ထဲမှာတော့အရသာ108ယောက်သေဆုံးခဲ့ပြီးအဲ့ဒီထဲမှာကလေး29ယောက်ပါဝင်တယ်လို့ချင်းလူအခွင့်အရေးအဖွဲ့ CHRO ကထုတ်ပြန်ထားပါတယ်။ဒီကြောင်းအသေးစိတ်ကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကွန်ပျူတာတင်ဆက်ထားပါတယ်။ဆီအနာသိပြီးနောက်ပိုင်းကာလအတွင်းလေကြောင်းတိုက်ခိုက်မှုကြောင့်ချင်းပြည်နယ်ထဲမှာရပ်သားပြည်သူ108ယောက်တေဆုံးခဲ့ပြီး321ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ချင်းလူခွင့်ရေးအဖွဲ့ CHRO ကအော်တိုဘာလ29ရက်နေ့မှာထုတ်ပြန်ပါတယ်။အရပ်သားပြည်သူ108ယောက်တေဆုံးမှုတဲ့ကလေးငယ်29ယောက်ပါဝင်ပြီးထိခိုက်ဒဏ်ရာရရှိသူ231ယောက်ထဲမှာတော့ကလေးငယ်21ယောက်ပါဝင်တယ်လို့ CHRO ကပြောပါတယ်။စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုက2023ခုနှစ်နောက်ပိုင်းပုံများလာခဲ့ပြီးသူတို့ဖြစ်အရတားပြမကိုရည်ရွယ်ချက်ရှိရှိဥတီတိုက်ခိုက်လာတာလို့ CHRO အဖွဲ့ပြောရေးဆိုခွင့်ရှိသူဆလိုက်မဟာရလျာကပြောပါရယ်ဘာသာကြီးဝပြပုပွင့်မှုလုပ်တဲ့ချိန်တွေပါပြီးရင်တော့ဗာလေစာတင်ကျောင်းတွေပါပြီးရင်တော့ဗာလေဆေးရုံတွေပါတိုက်ခိုက်တဲ့အခါမှာအရတားပြတူတည်ဆုံးဖို့ကအများဆုံးပြင်တော့ကျွန်တော်တွေ့ရတယ်ဆိုတော့တရားတွေကိုကျွန်တော်မှတ်တမ်းတင်ဖို့ရစစ်ကောင်စီနေနဲ့စနစ်တကျရတပီတူလူတူကိုဦးတီပြီးတော့တိုက်ခိုက်တော့ကျွန်တော်တွေ့ရတယ်စစ်တပ်ကအာဏာသိမ်းလိုက်တဲ့2023ခုနှစ်ဖေဖော်ဝါရီကနေ2024ခုနှစ်စက်တင်ဘာလအထိချင်းပြည်နယ်ထဲမှာလေကြောင်းတိုက်ခိုက်မှု915ကြိမ်ပြုလုပ်ခဲ့ပြီးဘုံလုံးရေ1239လုံးထက်မနည်းကျဲချခဲ့တယ်လို့ CHRO ရဲ့ထုတ်ပြန်ချက်ကဆိုပါတယ်မင်းတပ်မြို့နယ်မှာလေကြောင်းတိုက်ခိုက်ခံရမှုအများဆုံးဖြစ်ပြီးကံပလက်မတူပြီးထန်တလန်မြို့နယ်တွေကဒုတိယအများဆုံးတိုက်ခိုက်ခံရတယ်လို့မြို့နယ်ကိုမြို့နယ်လုံးကိုစစ်ကောင်စီကလေကြောင်းကနေတိုက်ခိုက်ခဲ့တယ်လို့ CHRO ကဆိုပါတယ်။လေကြောင်းတိုက်ခိုက်မှုကြောင့်အဆောင်အုံ450ပျက်စီးခဲ့ပြီးစာတင်ကျောင်း22ကျောင်း၊ခရိယံဖုန်ကြီးကျောင်း21ကျောင်း၊ပုံကြီးကျောင်း5ကျောင်းနဲ့ကျန်းမာရေးအဆောင်အုံ6ခုပျက်စီးခဲ့တယ်လို့ဆိုပါတယ်။စစ်တပ်ကအရတားပြည်သူတွေကိုပိတ်မှတ်ထားပြီးရည်ရွယ်ချက်ရှိရှိနဲ့လေကြောင်းတိုက်ခိုက်မှုတွေလုပ်နေတာဟာစစ်ရဇဝမှုကိုပျောက်ပျောက်တင်းကျုလွနေတာလို့CHRO တာဝန်ရှိသူကပြောပါတယ် CHRO အနေနဲ့ချင်းပြည်နယ်အတွင်းကစစ်ကောင်စီရဲ့စစ်ရဇဝမှုကျူးလွန်မှုတွေကိုတပ်တွေတွေနဲ့ပြစ်ဆုထားပြီးနိုင်ငံတကာဥပဒေတွေနဲ့အရေးယူနိုင်ရေးလူထုအတွက်တရားမျှတမှုရရှိရေးလုပ်သွားမယ်လို့ဆိုပါတယ်ချင်းပြည်နယ်အတွင်းစစ်ကောင်စီရဲ့တပ်စခန်း56ခုရှိတဲ့ထဲက
လက်ရှိမှာချင်းတော်လာရေးအဖွဲ့တွေကစခန်းပေါင်း၄၉ခုကိုတည်ယူထားနိုင်ပြီဖြစ်ပြီးပြည်နယ်ရဲ့၈၀ရာခိုင်နှုန်းကျော်ကိုတော်လှန်ရေးအဖွဲ့တွေကထိန်းချုပ်ထားပြီးလို့ချင်းလူခွင့်ရေးကဆိုပါတယ်စစ်ကောင်စီကလူတိုင်းလုံခြုံရေးတာဝန်ထမ်းဆောင်ရမယ်ဆိုပြီးမြို့နယ်ရဲရွာတွေမှာလုံခြုံရေးအဖွဲ့တွေကိုဖွဲ့စည်းခဲ့ကြပါတယ်။မွန်ပြည်နယ်ရဲ့မြို့တော်မော်လမြိုင်မှာတော့စစ်ကောင်စီရဲ့ပြည်သူ့လုံခြုံရေးအဖွဲ့ကပြည်သူတွေကိုချိန်ချဝင်ညစ်နေတယ်လို့ဆိုကြပါတယ်။အသေးစိတ်ကိုတော့တန်လွင် Time ကအင်ဒီဇန်ကစူးစီးထားပါတယ်။မွန်ပြည်နယ်မော်လမြိုင်မြို့မှာစစ်ကောင်စီရဲ့ပြည်သူ့လုံခြုံရေးနဲ့ကျန်းမာရေးနှိမ်ရေးအဖွဲ့တွေလုံခြုံရေးကြောင်းပြချက်နဲ့ပြည်သူတွေပေါ်ချင်းချောင်းဝင်ညစ်မှုတွေလှုံ့ဆော်နေတယ်လို့မြို့ကန်တွေကတန်လွင်တိုင်းကိုပြောပါတယ်စစ်ကောင်စီဩဇာခံပြည်သူစစ်နဲ့ပြူစောထီတွေနဲ့ဖွဲ့စည်းထားတဲ့ပြည်သူ့လုံခြုံရေးနဲ့ကျန်းမာရေးနှိမ်ရေးအဖွဲ့ဝင်တွေဟာအရင်ကလုံခြုံရေးကြောင်းပြချက်နဲ့လူစီကားရာနေရာတွေမှာပိတ်ဆို့ရှာဖွေစစ်ဆေးမှုတွေကိုသာလှုံ့ဆော်ခဲ့တာပါခုနောက်ပိုင်းမှာရင်းနှီးရဲတွေသာစစ်ဆေးခွင့်ရှိတဲ့ဆိုင်ကယ်အုပ်ထုပ်စစ်ဆေးတာတွေနံပါတ်ပြားစစ်ဆေးတာတွေရင်းမောင်းလိုင်စင်စစ်ဆေးတာတွေပြင်ရင်းနဲ့ပတ်သက်တဲ့အချက်လက်တွေစစ်ဆေးပြီးငွေညစ်တာတွေလှုံ့ဆော်နေပါတယ်မွန်ရွေမြို့ကန်တူကပြည်သူစစ်တွေနဲ့ပြည်စောထီးတွေဟာအင်အားချက်ထွင်ပြီးနေဘက်တွေမှာပတ်ဆက်လို့ရင်ရင်ထင်းရဲလို့ရမယ့်အလုပ်တွေလုပ်ကပြည်သူတွေကိုငွေညစ်ပြီးတရားဝင်အေးဓမြတိုက်နေတယ်လို့ဝေဖန်တာပါဒီတခြားညူနယ်ပြည်နယ်တွေကတော့ဘယ်တော့မှမဟုတ်ဘူးမွန်ရွေမှာတော့သူတို့ဒီဆိုးနေလေသူတို့တပီးပီးနဲ့သူအင်အားကြီးချက်ထွင်လာတယ်နောက်ပြီးမှဆိုက်ကနေနေလူတွေမူးညူနေလူတွေဟုတ်စီယုံရောယူနီဖောင်းတွေဝတ်ပြီးတော့လူပိုင်ဝင်နေပြီအခုသူလှုပ်ရှားလှုပ်တယ်အခုဆိုရင်နေပဲဆိုရင်လေသူကစားလူတွေနဲ့ရောက်တဲ့နေရာမှာကာရဲရဲပြီးစစ်စီးတာတွေလှုပ်တယ်အခုနေလောမလုံးမှာလိုင်စင်မပါတော့ဝတ်တော့ကိုဆုံးမပါတာဆိုအကုန်လုံးပေါ့ဖုန်းနဲ့ဆက်တာဆိုအကုန်လုံးလှုပ်တယ်ပတ်စံညစ်တယ်အလူတွေဟိုဝန်လည်းမှုမှာတရားဝင်ဤသူများတိုက်တာသူဒါအပြင်ကားနဲ့ဆိုင်ကယ်တွေကိုစစ်စီးတဲ့နေရာမှာတော့ဆိုင်ကယ်အုပ်ထုပ်မှန်ထောင်လိုင်စင်အပါဝင်ရင်းနဲ့ပတ်သက်တဲ့တခုခုမပါရှိပါကပတ်စံအ ਨੇ ဆုံးတောင်းကနဲမှသိန်းကနဲထိတောင်းခံနေတယ်လို့သူကဆက်ပြောပါတယ်။ပြည်သူ့လုံခြုံရေးအဖွဲ့တွေကအရင်ကလုံခြုံရေးအကြောင်းပြချက်နဲ့လက်လက်ခဲရန်ရှာဖွေတာတွေတော့သာပြုလုပ်ခဲ့ရမှာလက်ရှိလုံခြုံရေးနဲ့မသက်ဆိုင်တဲ့ရင်းစည်းကမ်းစစ်ဆေးတာတွေကအစပြုလုပ်လာတဲ့အတွက်ပြည်သူတွေနဲ့တွာလာဖို့တောင်အခက်အခဲရှိလာတာပါ။လက်ရှိမှာလည်းလုံခြုံရေးအကြောင်းပြပြီးမြို့တွင်းလှည့်လည်တာလူစီကားရနေရာတွေနဲ့မထင်မတဲ့နေရာတွေမှာရက်တန့်စစ်ဆေးတာအပြင်အုပ်ချုပ်ရေးမှုတွေနဲ့ပူးပေါင်းပြီးအစင်းစစ်ဆေးကငွေကြေးတောင်းခံတာတွေလည်းရှိနေပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။တိုင်းသားသတင်းတွေနဲ့တိုင်းသားစီစဉ်တွေကိုစီစဉ်တင်ဆက်ပေးနေတဲ့ PNI Radio စီစဉ်ကိုနားဆင်ခဲ့ကြရတာပါ။ကျမတို့မင်းစမရေဒီယိုကထုတ်လွှင့်နေတဲ့သတင်းစီစဉ်တွေ၊သတင်းဆောင်ပါတွေ၊ဆက်သွယ်မင်းမြတ်ချက်တွေနဲ့ပတ်သက်ပြီးသောတာရှင်တို့အနေနဲ့ဝေဖန်ကြံပြုချက်တွေနဲ့ရင်းခွင့်ပြောပြခြင်းနဲ့အကြောင်းအရာတွေကို WNOE FM Facebook Page နဲ့ Messenger နဲ့အတူမင်းစမရေဒီယိုဆောင်ပါရှင်ဆိုတဲ့ Telegram Group တို့ကိုစာရေးသားပို့နိုင်ကြပါတယ်။တော်တာရှင်တို့ရဲ့ဝေဖန်အချက်ပြုချက်တွေကိုကြိုဆိုပါရစေ။မြစိမရေဒီယိုရဲ့ဒီကနေ့ညအစီအစဉ်ကတော့ဒီလောက်ပါပဲ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ဘေးကနေကင်းဝေးပြီးကိုယ်စိတ်နှစ်ပါးချမ်းသာချမ်းသာပါစေလို့မြစိမရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ပါရစေ။မြန်မာပြည်သူတွေနဲ့အတူရပ်တည်နေမဲ့မြစိမရေဒီယိုပဲဖြစ်ပါရစေ။နားဆင်ခဲ့ကြသူတွေအားလုံးချမ်းသာကြပါစေရှင်။မြစိမရေဒီယိုကမြန်မာပြည်သူတွေအတွက်ထောက်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။ကျမတို့ရဲ့မြစိမရေဒီယိုကိုနေ့စဉ်ည6နာရီခွဲကနေ9နာရီခွဲအထိလိုင်းဒိုမီတာ73မီတာ 21.8 MHz ကနေပြီးတော့ဖမ်းယူနိုင်ပါပြီ။